မင်္ဂလာပါရှင်ချယ်ရီအတက်တိတ်မဲ့ channel ကနေပြလဲကြိုဆိုလိုက်ပါတယ်ဒီ channel မှာဒီနေ့မှာတော့ဇာရည်ဆရာမဆုလင်းွယ်ရဲ့ coffee နှခွက်ဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရဲ့ရှင်မိုးဟာတက်တက်မဲ့မဲ့ရွာနေတာမို့ထီးကိုကြပြကြရဆွဲပိတ်ပြီးစိုက်ကလေးထဲဝေလိုက်ရပေမဲ့စိတ်ထဲမှာတော့ဒီစိုက်ကလေးထဲထိုင်ခြင်းစိတ်တစ်စက်မှမရှိခြေထဲမှာတစ်စစ်စစ်နာနေတယ်အမကော်ဖီနှခွက်မဟုတ်လားလို့စပွဲထိုးကလေးကမေးလဲမေးလဲ့လဲပြေးကကော်ဖီနှခွက်မလိုက်တော့တယ်မဟုတ်ဘူးဟဲ့နေဦးလေအဲ့ဒီလိုဟတ်တာချိန်ပေးမရလိုက်ပါနေပါစေတော့နှခွက်ဆိုလဲနှခွက်ပေါ့ခင်မြတ်နိုးကဘာမှမပြောတော့ပဲပေးတဲ့ဆိုင်လက်စပွဲလေးမှာဝေထိုင်လိုက်တယ်ဟိုဟိုဒီဒီပတ်ဝတ်ကျင်မျက်လုံးဝတ်ကြည့်မနေတော့ပဲမျက်လွာချကငြိမ်သက်နေမိတယ်ဒီဆိုင်ကလေးထဲရောက်လာတော့ရေထဲမှာဆွေတတင်ဇော့သတိရမိတယ်တကယ်ပဲခင်မြတ်နိုးရွေးတော်ကြပြီလား၊ကွယ်တော်ကြပြီလား၊ဇက်လာဆုံးပြီလား။ဟုတ်ချင်လဲဟုတ်မှာပါ။ပြည်လည်းမဲ့လာမရှာမတွေ့တော့တာ၊ညီလိုမမရတော့တာ။ဆရာစပွဲထိုးကလေးတွေကခင်မြတ်နိုးရွေးဆောင်တွဲကိုမမမမိပါပဲ။မမေ့ကြသေးပါ။ခင်မြတ်နိုးကတော့ဇော်မပါပဲဒီစာလေးကိုမလာဖြစ်ဒီကော်ဖီစာလေးကခင်မြတ်နိုးရွေးကုမ္ပဏီနဲ့အနီးဆုံးမှာရှိနေတာမို့နေ့လယ်ပိုင်းတစ်ကြိမ်ညနေပိုင်းတစ်ကြိမ်ဆိုအရင်ရောက်ရင်ဆိုကော်ဖီမှာပြီးဆောက်ခင်မြတ်နိုးအရင်ရောက်ရင်ခင်မြတ်နိုးကကော်ဖီမှာပြီးဆောက်အမျက်လိုလိုထိုင်ဖြစ်ကြတဲ့ဆိုင်ကလေးမို့မစိန်တော့ပါကျွမ်းဝေရင်းနှီးနေပါပြီစပွဲပေါ်ချထားတဲ့ပတ်စာအိတ်ကလေးကိုဆွဲပြီးတ िश ူကလေးတွေထုတ်ကမျက်နှာပေါ်စင်နေတဲ့မိုးရေမွားလေးတွေကိုဖဖသူ့တုပ်လိုက်ပြီးစပေတွေယူဆိုနေသလားလို့တစ်ချက်စံကြည့်တယ်အမရပြီစပွဲထိုးကလေးကကော်ဖီနှစ်ခွက်လာချပေးတယ်မလာတာကြပြီနော်အမအဲ့ဒီလိုတခေါ်ဆိုတယ်အင်းပြီးစလွယ်ကောင်းညိတ်တယ်အငွေထွက်နေတဲ့ကော်ဖီနှစ်ခွက်ကိုကြည့်ကတစ်ခွက်ကိုကိုရှေ့ဆွဲယူမိတယ်စပွဲထိုးကလေးကခါရိုက်ခါရိုက်လိုပဲမတ်ထေကကော်ဖီနှစ်ခွက်လာချပေးပေမဲ့ခင်မြတ်နိုးကကော်ဖီနှစ်ခွက်မတောက်နိုင်ပါဒုတိယကြိမ်ခင်မြတ်နိုးပိတ်သက်ဆိုင်မိတယ်ဇော်နဲ့ပြဿနာဖြစ်ပြီးနောက်ပိုင်းမှာအနည်းဆုံးကကော်ဖီဆိုင်ကလေးကိုခင်မြတ်နိုးရှောင်နေခဲ့တယ်လုံးဝမသွားဆိုင်ရှေ့ရပေမဖြတ်ဇော်သတိမရခြင်းဇော်အကြောင်းကိုမတွေးခြင်းစိတ်နာနေတယ်မိထားခြင်းနဲ့ခင်မြတ်နိုးအမလို့လားအပြစ်ရှိလို့လားတကယ်ဆိုမတွေးပါဘူးလို့ဆုံးဖြတ်ထားတာတောင်စိတ်ကတွေးချင်သေးတယ်မျက်ရည်လှည့်ချင်သေးတယ်နှာခံကိုက်ပြီးစိတ်တင်မိတယ်ဘယ်တော့မှမလွယ်ဘူးဆိုအမတ်တရားကိုလက်မခံနိုင်တဲ့ဇော့အတွက်မျက်နှာမျက်ရည်မကျဘူးဝေသွားကြဖို့တေချာပြီးဆိုလဲအပြုံကလေးနဲ့ဆက်လျှောက်လမ်းမယ်အရှုံးမပေးဘူးမျက်နှာမမာခဲ့ဘူးလေဝိုင်းစရာငြိမ်သက်စွာထိုင်ရင်မျက်စိရှိရမြေကွေးကိုပါရမဟုတ်အမတ်တမဲကြည့်နေမိတာပါမိုးပြာရောက်ထီလက်လာလေးနဲ့ဆိုင်ထဲဝေလာပြီးသူရှိရစပွဲမှာဝေထိုင်တဲ့ကောင်မလေးဟာဖြူဖြူတက်တက်ကလေးနဲ့ထူချားနေပါတယ်။ပူပြီးထူချားတာကစပွဲထိုးကလေးရဲ့စကားကကော်ဖီနှစ်ခွက်လားတဲ့။ဆိုင်ထဲဝေလာတာကတယောက်တည်းပါ။ကော်ဖီနှစ်ခွက်တခါတည်းမှတောက်တာလဲနည်းနည်းဆန်းတယ်လို့ပဲ။ကော်ဖီဆိုင်ကကော်ဖီပကံလောက်ကလေးတွေကသေးတယ်ဆိုပေမဲ့ဘယ်ကောင်မလေးမှနှစ်ခွက်တပြိုင်တည်းမှမတောက်ပါ။ဝိုင်းစရာမျက်လုံးထဲဝေလာလို့သာအမတ်တမဲကြည့်လိုက်မိကကြည့်မိတော့လေချစ်စရာကောင်းတဲ့ပုံစံလေးကိုမျက်စိမလွှဲနိုင်စပေလေးတွေကိုတက်လိုက်တဲ့လက်ချောင်းပြပြဖူးဖူးကလေးတွေကအင်မတန်နူးညံ့လွန်လာတယ်ကော်ဖီတစ်ခွက်ကိုဆွဲယူပြီးတောက်ပေမဲ့နောက်တစ်ခွက်ကိုထိပေးမထိဝိုင်းစရာမိုးတက်လို့ရမို့မိုးဝေခိုးတာမိုးတက်ရောက်စောင့်ရင်အချမ်းပြေကော်ဖီပူပူတစ်ခွက်မှတောက်မိပါတယ်စိုင်းပြေမှာမိုးကတက်တက်ထထရွာနေတော့ပါပဲသူရှိစပွဲကကောင်မလေးလဲမိုးတိတ်တာစောင့်နေပုံပဲကြိုတိုင်ဖနာအပားကလေးကနဲ့မောက်ပြီးခြေတော်ဝဲဝဲကလေးနဲ့လိုက်ဖက်လို့နဲ့ဘေးမှာချထားတဲ့ကော်ဖီတစ်ခွက်ကတဖြည်းဖြည်းနဲ့အငွေ့သေးလာတယ်။ဒီကောင်မလေးဧည့်သည်စောင့်နေရများလားကော်ဖီတစ်ခွက်မှထားတာကဧည့်သည်အတွက်လည်းဖြစ်နိုင်တယ်။ဝိုင်းစေတာဆိုအဲ့ဒီလိုကြိုမှထားမှမဟုတ်ကော်ဖီအားအေးသွားရင်တောက်လို့မကောင်းဒါပေမဲ့ကောင်မလေးပုံကဧည့်သည်မျိုးနေပုံလည်းမရဘယ်အောင်မှမကြည့်ပဲမျက်လွှာချငြိမ်သက်လို့အေးဆေးဆေးပုံစံလေးနဲ့သူပထမထင်တာကတယောက်တည်းအတွက်ကော်ဖီနှစ်ခွက်မှတယ်ဒုတိယထင်တာကဧည့်သည်တရားရချင်းထားတယ်သူ့ထင်တစ်ခုစလုံးမမှန်မိုးနေနေဆဲသွားတော့ချစ်ချေပဲချစ်ချေပဲပတ်စံရှိတော့တယ်ဧည့်သည်စောင့်နေတာလုံးဝမဟုတ်ဝိုင်းစင်လိုပဲမိုးဝေခုံရုပ်တက်တက်နားမလည်နိုင်တာကကော်ဖီနှစ်ခွက်ဘလို့အထိပယ်နဲ့ကော်ဖီနှစ်ခွက်မာပြီးတစ်ခွက်တည်းတောက်ပြန်ပါလိမ့်ဆိုင်ရှိရောက်တော့မိုးပြရောက်ထီကလေးဖွဲ့ကညီတာတဲ့ချင်းလန်းရီနဲ့ရှောက်သွားတဲ့ကောင်မလေးကိုသူငြိကြည့်နေမိတယ်စပွဲပေါ်ကြံရည်တဲ့ကော်ဖီတစ်ခွက်ကမျက်နှာငယ်လို့နေပါတယ်။ပိုင်ရှင်မဲ့စွာဝိုင်းစရာဆိုင်တရားထွက်လာရင်ကော်ဖီနှစ်ခွက်အကြောင်းကိုစဉ်းစားနေမိတယ်။တီးကြတဲ့အဖြစ်တစ်ခုထွက်မလာသူ့အထင်တစ်ခုစလုံးလွဲမှားသွားခဲ့ပါတယ်။နေမကောင်းလာရင်
အတူတူနေတဲ့တငယ်ချင်းအားကယူနာနဲ့ကယူတဆိုင်မေးလာတယ်။ချစ်သူကတငယ်ချင်းလောက်တော့ကို့အပေါ်ကယူမဆိုင်လစ်လျူရှုနေရလို့တဲ့ရက်ဆက်သွေးအေးလို့နဲ့အချင်နာတရားကင်မဲ့လို့သူတယောက်ပါလား။အဲ့ဒီလိုတွေ့ပြီးတော့ရေထဲမှာနာတယ်။မုံမိသွားလို့ပါ။တကယ်ဆိုလူအနေမကောင်းတော့မဟုတ်စိတ်ကနေမကောင်းချင်တာလွားပြလွားနာကြချင်တာတင်ထားတဲ့စိတ်တွေရော့ချချင်တယ်။ကိုမမာဘူးထင်တဲ့ကိစ္စမှုအရှုံးမပေးချင်ကိုအားစပေးပြမခေါ်ချင်ဒီလိုသာဆိုတဘောကလုံးအရှုံးကြီးပဲဖြစ်နေတော့မှခင်မြနိုးရဲ့အတင်းထဆပါဒီအချိန်နေဆိုတဖြည်းဖြည်းသွေးအေးအနယ်ထိုင်ပြီးရစ်ကျက်လာမှာပါသူအလျှော့ပေးလို့လုံးဝမဖြစ်အခုလိုတစ်ဖက်သက်အနိုင်ယူနေတာလဲကိုကတိတ်ချစ်မှတီးလို့ရောက်တဲ့တာပါမျက်နှာဖဲကစပြီးဘရောမအောင်မကျွတ်ဘူးပြန်မခေါ်သူ့မှသူတိပြီးသူ့ဘက်ကပြန်ခေါ်လာမဲ့ချိန်ထိမျက်နှာအခုလိုနေနိုင်ပါစေရေထဲမှာတော့ကြအားတတိရတယ်ဘာထူးသေးလဲဟမ်တီတီချိုအမေကိုရုတ်တရက်နားမလဲဖုန်းလေးဘာလဲမဆက်ဘူးလားခင်မြတ်တို့ကြည်ရတာတနာစရာကောင်းနေပြီလားတီတီချိုကနေ့တိုင်းပဲဇော်ဖုန်းဆက်သေးလားမေးနေတယ်မဆက်ပါဘူးခင်မြတ်တို့ကအခုတလောသူ့ဖုန်းမမျောလိတော့ပါဟိုရက်တွေတော့ကတော့စက္ကန့်နဲ့အမျှသူ့စရာဖုန်းမမျောလိခဲ့မိတယ်ရဲ့ရီကြာသွားတော့သူဆက်မမဟုတ်ဘူးလို့တီတီချာချာနားလည်လာမိတယ်သူလည်းကိုယ်အရန်စိတ်ဆိုးသွားခဲ့ရပဲမဟုတ်လားဇော်မြတ်တို့စိတ်နာသွားပြီလားစိတ်နာတင်တာကမြတ်တို့ပါအမြဲတမ်းပဲကို့ပေါ်အနိုင်ယူတတ်တဲ့ချစ်သူတေသေးဖွယ်ဖွယ်ကစသူဝဲအနိုင်ကိုကလည်းချစ်တော့အလျှော့ပေးတတ်စမြဲပါဇော်မြတ်တို့သတိမရအောင်လားမလွယ်ဘူးလားမတွေ့ချင်ဘူးလားမိထားလို့ရသွားပြီလားအစကတည်းကမချစ်ခဲ့ရလားဇော်တတိယရေပေဝေလာမိတယ်နေနိုင်တယ်ဟာနော်တေသေးချောကတက်ပြေးတချိုင်နဲ့ဝေဖန်လာတယ်ပြီးတော့ခင်မြတ်တို့ပခုံးလေးကိုဖွားဖွားဖက်ပြီးစိတ်မကောင်းမဖြစ်ပါနဲ့ဟာသူ့ဘေးကနေနိုင်မှာတော့မျက်နှာလဲနေပြလိုက်ပေါ့အင်းဟုတ်တယ်အခုချိန်မှာငါအလျှော့မပေးနိုင်တော့ငါသူ့ကိုစူးစမ်းမိပြစ်မယ်ကောင်းပါတယ်သူ့ဘေးကဒီလောက်ပြတ်သားနိုင်တာမျက်နှာနေအရန်စိတ်ထိခိုက်နေလိုက်ငါတို့ခီးထွက်ကြရင်ကောင်းမလားတသေးချောကမေးလာတယ်တယောက်ကိုတယောက်ညီမရေးရလို့ချစ်ခင်စီလုံးပြီးဒီမှာအတူတူလာနေကြတာမို့တယောက်ခံစားရရင်ကြံတယောက်လဲစိတ်မကောင်းနိုင်မိဘတွေကနေမှာမို့ဒီနေ့တခါလောက်သားကိုအိမ်ကိုပြန်ကြတာမဟုတ်လားသူ့ဘေးကနေနိုင်တာချက်ငါပူနေနိုင်ငါပူနေနိုင်တယ်သူပြတ်သွားတာချက်ပူပြတ်သားတယ်ဆိုတာသူသိလာမှာပါခင်မြတ်နိုကယက်တိပြတ်ဆုံးဖြတ်ပြီးနှခါလေးကိုင်းမိတယ်သူလာချော့စရာသူပြန်လာခေါ်ချင်ရခင်မြတ်နိုကတင်းမှာပြတ်သားခဲ့တာလည်းအမှန်ပါအဲ့ဒါလည်းဘလို့မှညှိမရလို့ခင်မြတ်နိုပြောတာသူလက်မခံခဲ့လို့မြတ်နိုရဲ့နေမပြတ်သားပဲနဲ့ဘလို့အတလောက်မှမာရတာလဲသူပြန်လာခေါ်တော့ကြခွန်လိုက်ပြီးရောအခုတော့သူလဲရှက်မှာပေါ့နေ့ပေါ်နာကြည့်သွားမှာပေါ့တေသေးချောကခင်မြတ်နိုးဝေဖန်လာတယ်ဒီပေါ်တိုင်းဆိုသူ့ငါလက်မခံနိုင်ဘူးငါပြောတော့သူလောဝကယုတ်မဆိုင်ဘူးလစ်လူရှွတ်လို့နဲ့ဘလို့လောက်ပြီးရှက်ဆက်မလဲပြောလေဒါလည်းဟုတ်တာပဲခင်မြတ်နိုးကမျက်ရည်တွေချက်ချက်လှဲလာတယ်ငါပြတ်သားအင်းဆက်ပြခဲ့တာကသူနားလဲပြီးလက်ခံလာအောင်လို့ပါငါတကယ်စိတ်ဆိုးပါလားဆိုပြီးသူ့ဘဲကအမတ်ကိုလက်ခံလာအောင်လို့ပါငါတို့ဝေသွားကြဖို့မဟုတ်ဘူးတေသေးချောကချက်မပြောတော့ပဲနှုတ်ဆိတ်နေတယ်ဆက်ဆွနွေးလည်းခင်မြတ်နိုးငူတော့မှသူ့အတူမနာနဲ့ကြိတ်တင်းခံပြီးတတိတ်ကလေးကြီးကွဲနေတာပိုကောင်းတယ်သူတို့နှစ်ဦးရဲ့အကိစားကိုတေသေးချောလည်းပြည်လဲအောင်မလုပ်ပေးနိုင်ပါကိုကမေးလူခင်မြတ်နိုးကအိမ်အပြေဘက်မှာငေးကာကြည့်နေမိတယ်ဇော်ရဲ့အရင်နေရာမြတ်နိုးလို့သွားမှလည်းသိပါတယ်ဇော်ပေါ်ရှာပြမောက်မှခင်မိတယ်ဇော်ဘယ်ကမြတ်နိုးပြောတာကိုလက်ခံလိုက်လို့ပြီးမြတ်နိုးလာပြခေါ်ခဲ့အရိနီယာကိစ္စအတွက်မျက်နှာဇော့အနုညူတောင်းမှဖို့ဆုံးဖြတ်ထားပြီးသားပါဇော့အရှဲရအောင်မျက်နှာလောက်ခင်းမိတယ်မဟုတ်လားဇော့အရန်ရှက်ပြီးမျက်နာရည်ညများသွားပြီးအကြိတ်ခဲ့တာမျက်နှာပြည့်မြေရောက်တိုင်းမျက်ရည်လည်းရစမြဲပါအရိနီယာခင်မျက်နှာဘဝမှာအပျော်ဆုံးပါပဲဇမပွဲအောင်စေကထက်ကုမ္ပဏီမှာအလုပ်ဝေစားကထက်နောက်ဆုံးသူနဲ့ချစ်သူဖြစ်ပြီးသူ့လဲဆွဲကရှောက်လေတဲ့ပထမဦးဆုံးနေရာထက်ပြီးပိုလို့ပျော်သေးတယ်အရင်တော့ကတော့သူနဲ့ချစ်သူဖြစ်ခဲ့တဲ့ပထမဦးဆုံးနေ့ကိုကိုဘိုးကမှအပျော်တကအပျော်ဆုံးနေ့ပဲလို့ထင်ခဲ့မိတာပါအခုတော့ရပြည့်စိတ်ဆိုပြီးအကြာကြီးပြောင်းနေခဲ့ပြီးမှသူ့ဘက်ကခင်မြတ်နိုးစီစတင်ဆက်သွယ်ရောက်လာတာမို့ရေထဲမှာ walk နဲ့ပျော်သွားတယ်အဲ့ဒီပျော်ဟာဘယ်ပျော်နဲ့မှမတူနိုင်ရှင်လုံးမရထိမ့်မရတိမ့်မရရေထဲဖိတ်ရှာကြတဲ့အပျော်မျိုးမို့ဝါတာလုံးဆွတ်တက်လာတယ်ဇော်မြတ်နိုးကိုတကယ်ချစ်ပါလားလို့ပထမဦးဆုံးယုံကြည်မိပြီးမြတ်နိုးစကားရစ်ကိုသူလက်ခံပြီးချေပါရဲ့လို့ဒုတိယယောက်ကသူ့ဘက်ကဖွာကနေရောက်လာတာကိုတတိယပြောတယ်။
ညနေကစော်စိတ်ဆိုပြီးမလာတော့မှဆိုတာကြီးကိုတွေးပြီးရှည်တဲ့ပူလိုက်လေဟန်နေရသူပါစော်ညနေခွဲမမခွဲနိုင်တာစော်မရှိတဲ့ဘဝကိုညနေမလို့ချင်းစော်မပါတဲ့လန်ခီကိုညနေမရှောက်လန်းချင်းစော်တယောက်တည်းကိုတဘဝစာရွက်ခဲ့သူပါညနေအနာရောက်လာတဲ့စော်ပုံစံကမုတ်တဲတဲသူ့ဘေးကတထေလျှော့ပြီးလာရတော့မှအောက်ကြတဲ့ချိန်တလားမသိစော်ခဏနော်စော်ရောက်လာချိန်ကနည်းနည်းစော်တယ်ခင်ညနေအလုပ်ချိန်မပြီးသေးပါ စောအားကောက်တဲ့ချက်ဆက်ပြတယ်ညနေကကိုနေရာကိုပြန်လာပြီးလှုပ်လှဆတ်တတ်တယ်ရေထဲမှာအေးလိုက်နွေးလိုက်နဲ့လှုပ်ရှားတုံရင်နေပါတယ်တကယ်ဆိုတွေ့တွေ့ချင်းစောရီခွေတဲ့တိုးဝေကအာပါတရားငိုရှိုက်ပြစ်လိုက်ချင်တာပါချစ်သူနဲ့ရပြစ်စိတ်ဆိုအခြေတည်ဖြစ်ရတာခူလောက်စိတ်ပင်မမှာညနေမသိခဲ့တာအမှန်ရေထဲမှာမိုးကြက်ပြီးလုံးဝမပြောနေလို့မကောင်းညနေနှလုံးသားကမမကြောနိုင်စောနဲ့မခွဲနိုင်တာတီချာလာတ
အမမဲအပြော်ရူဟန်ဆောင်ဖုတ်ဖိထားလို့ပါလားနော်တေးသေးချောအားဘေးနားလာရက်ပြီးစတယ်ဒီဖိုင်ရိုက်နေရမပြီးသေးဘူးလားခင်မနှောရိုက်လဲစကွန်ပျူတာပဲမျက်လုံးနဲ့ပြတယ်တေးသေးချောအားရည်တယ်ရပါတယ်ငါဆက်လုပ်လိုက်ပါမယ်သွားတော့လေစောင့်နေပြီအေးပါခင်မနှောဇော့ချစ်တာတတိယနေတာတေးသေးချောအတိဆုံးပဲမဟုတ်လားခင်မနှောကပတ်စာအိတ်ကလေးကောက်ယူပြီးထွက်လာခဲ့တယ်ဇော့ကအတူတူရှေ့လျှောက်လာပေမဲ့စကားမဆိုဇော့မျက်နှာမတိမတာအကဲခမ်းမိပြီးမပြုံးမရည်မရွှေမပြုံးနဲ့ရပြစ်စိတ်ဆိုခြင်းရဲ့ဆိုချစ်တာကိုနှစ်ယောက်စလုံးခံစားခဲ့ရတာပါဇောမျက်နာကကုတိုက်တိပြက်နေတော့မျက်နှုတ်ရုတ်တဲ့ခင်မျက်နှုတ်လက်မကိုဖန်ဆုပ်ပြီးလာဘေးမှာရပ်ထားတဲ့ဘတ်စ်ကအလွတ်အမြင့်ကြီးစီတစ်ဖက်ကိုခေါ်သွားပြီးခင်မျက်နှုတ်ကိုလေးကိုတင်ကျစွာပွေဖက်ထားလိုက်တယ်ဟင်ချက်ချင်းကြီးမို့ဘာမှပြင်စစ်ချိန်မရပဲခင်မျက်နှုတ်သူ့ရည်ခွေထဲမမတ်ကလေးရောက်သွားရတယ်မျက်နှုတ်ဇော်လွမ်းလို့တည်တော့မယ်သူကမချိမဆက်ပြောတယ်။မျက်နှာတတရစ်ပတ်ဖဲ့ထွေထားတဲ့လူရှည်တိတ်ဆိတ်တဲ့လန်ကလင်မို့ဟိုဒီဝက်ကြီးကမျက်နှာလဲရှက်လက်စိတ်ကိုပဲကသူ့ရစ်ခွေမှာပါကတ်ရင်သူ့ကိုလဲတင်ကြဆုံးပြတ်ဖက်ထားမိလေတယ်။ခမားတော်တော်ရက်ဆက်တဲ့မိမ့်မဇော်ဟာမျက်နှာစပယ်တွေကိုတယုတ်တရတက်ကနှုတ်ကအပြစ်တင်တယ်။နေနိုင်သားဇော်ပါမျက်နှာလဲအသက်တောက်ကလေးနဲ့ချစ်ပမိတယ်။ဇော်ကနှပြမတအောင်ပြောရတာဘာသူလဲဇော်တိတ်ခါမနောက်ထိပါဇော်ကားတာဘာသူလဲအမိုက်ပေးရဘာသူလဲမျက်နှုတ်ရဲ့ဇော်အရှမ်းခံစားရတယ်ခင်မျက်နှုတ်မျက်နှာကိုမော့စေပြီးပါပြမမော့ကလေးကိုမွေရှိုက်တယ်မျက်နှုတ်သူ့ကိုကြည့်ကမျက်ရည်လည်လာတာမို့မျက်လွှာချပြီးသူ့ရည်ခွေမှာညိတ်တက်နေမိတယ်သူ့နာကျင်ခံစားရအောင်လှုပ်ခဲ့တာမဟုတ်ပါသူ့အထေလွှဲနေပါပြီမျက်နှုတ်ဆူလွယ်တာကနှစ်ယောက်ဘဝရှိရနာကအတွက်သူကမျက်နှုတ်ကိုအကြာကြီးဖက်ထားတယ်မျက်နှုတ်ရည်ထဲမှာတဖြည်းဖြည်းအေးမြကြည်လည်လာသလိုအပူတွေလျှော့ကျပျောက်ဆုံးသွားတယ်နေပူပူမှာအနှွေးထည်အထူကြီးဝတ်ထားသူလိုချွေးပြံမောဟိုက်ပြီးဘလို့မှတက်တော့တက်တာမရှိမိုကြပူလောင်ဘေဘာနွမ်းနဲ့ချဲရအာလုံသူ့ရေခွေတဲ့ညိတ်သက်ဆဲမှာအာလုံလွတ်ပြေကုန်တော့တယ်အချစ်ချောင်းမျက်နှာဘဝဟာအသက်ဝေလာသလိုရင်ငက်နေတဲ့တိတ်တပေလိုစောမြစ်တောင်တာတမျောလင့်နေခဲ့မိတာမျက်နှာဇော့ချဲ့ရလားဒီမေကိုလေးမေးစရာလိုအပ်ပါရဲ့လားသူ့ရေခွေမှာတန်လိုက်စတစ်ခုလိုတွေ့ကန့်နေတဲ့သူကိုချစ်လားမောင်လာမချစ်လားမေးစရာမလိုပါဇော်တိပါတယ်ဝခန့်ချို့တွေ့ဝဲစွာဆိုမိတယ်တိပါတယ်ဇော်အရန်တိတယ်တိလို့ပဲဇော်အခုလိုရောက်လာတာပေါ့အခုမှမင်းလွာပြမနေနဲ့ဇော်ဟာမျက်နှာပခုံးနှစ်ဖက်ကိုက်ပြီးခက်ခွက်ခွာနေစီတယ်မျက်နှာနှခမ်းဆူမိတယ်ပျော်ရွာပျော်ပြီးခုမဝေးတိပါမယ်ဆိုတဲ့ပုံစံမလုံနဲ့တော့မျက်နှာနှခမ်းကိုက်တော့သူဟာပြဖက်ထားတယ်ဇော်ရဲ့ဇော်စိတ်နာပါစေဆိုပြီးသမေပြောတာမဟုတ်ပဲဘာလို့နားမလဲရတာလဲဇော်မလာမဲ့နေတော့မလို့ခမားငိုနေမှာပဲဆိုတာသိနေလို့လာခဲ့လိုက်တာခင်မြတ်နော်ဇော်ရိပ်ခွေမှာညိတ်သက်ပြီးစကားမဆိုကော်ဖီဆိုင်သွားထိုင်ရအောင်อืมဇော်ဟာခင်မြတ်နော်လက်ပြလေးကိုတည်တည်ဆွဲခေါ်တယ်ခဏနေအောင်ဟင်ဘာလို့လဲဇော်တို့ပြည်လဲတဲ့ထိုင်မှတ်အနေနဲ့ဇော်ဟာပါတဖက်ကိုထိုးပြီးတယ်မြတ်နော်ကချစ်ပြလေးထောက်ပြီးဇော်ပန်လေးကိုနှပြလေးနဲ့ထိယုတ်ထိတယ်မရဘူးဇော်ဟာမျက်နှာခါလေးကိုတင်းစွာဖဲ့ထားပြီးနာပြားလေးကိုမွေရှိုက်တယ်အင်းဖယ်တော့သူများတွေမြည်ကုန်မယ်ဇော်ဟာရည်တယ်ဟုတ်တာပဲခင်မျက်နှာကခုမှရှက်ဖို့တတိရတာလွာလူလူလိတ်နေခဲ့တာကိုဝဲသိတယ်တတိလက်လို့ဇော်ရည်ခွေမှာခုံနာချင်မိတယ်ဇော်စဉ်းစားပြီးပြီလားခင်မျက်နှာမေကိုဇော်ဟာကောက်ခါတယ်လောလောဆယ်မစဉ်းစားသေးဘူးဟင်အရာစိတ်ဓာတ်ကြသွားမိပြီးသူ့ကိုစိတ်ပြက်စွာကြည့်တယ်တ
တကယ်ဆိုပေါ်ပေါ်ဆဆမဖြစ်သေးဘူးမဟုတ်လားလင်းနဲ့တီးကြတဲ့အဖြစ်တစ်ခုပါလာခဲ့တဲ့မဟုတ်လားသူဘာလို့ဒီလိုမရေမရဖြစ်ပါလိမ့်နားလည်ရခက်တဲ့ရေထဲမှာပဝင်မကြစော်မျက်နှာချက်တဲ့ချက်တာပဲတည်တယ်ရက်တွေးကျင်တဲ့အဲ့ဒါကြောင့်အာလောခဏဖယ်ထားပြီးလာခဲ့တာပါစိတ်ညစ်စရာတွေမပြောပါနဲ့လားမြတ်နို့ရလောလောဆယ်ရှိနေတဲ့ပျော်ရွှင်မှုကိုမဖျက်ဆီးချင်ပါနဲ့ဇော်တောင်းမှမှာတဲ့မဟုတ်ဘူးလေဇော်အဲ့ဒီကိစ္စကြောင့်ဇော်နဲ့မြတ်နို့စကားများခဲ့ကြတာလေဟုတ်ပါတယ်အဲ့တော့မစင်စားအောင်ထက်မတွေးမဟုတ်လားသူဆွဲထားတဲ့ကိုလက်ကိုစကနဲ့ဆောက်ယူပြစ်ကမေးတယ်သူကမေးတော့မဖြစ်ပဲမြတ်နို့လက်ကိုအတင်းပြဆွဲပြီးဆုပ်ထွေးထားတယ်ဇော်မြတ်နို့အလေးမထားမြတ်နိုးရဲ့အချင်းနေအလောက်ကအခုလည်းပဲအစီပြေနေတယ်မဟုတ်လားဇော်မြတ်နိုးဒီကိစ္စအမြဲပြောမှာပဲပြောချင်လဲပြောပေါ့ခင်မြတ်နိုးကသူဆွဲထားတဲ့လက်ကိုဒုတိယကျိန်ရုံးဖယ်ပြီးခြေလမ်းမြန်နဲ့ရှေ့အားလျှောက်တယ်ဇော်ဟာချစ်ချင်းဆုံးဖြားကဲစွာတွေ့ဝေရက်နေပြီးမှနောက်ကနေပြေးလိုက်လာတယ်မြတ်နိုးဇော်ပြောတာနားထောင်ပါဦးတော်ပြီလာမပြောနဲ့နားမထောင်ချင်မြတ်နိုးခင်မြတ်နိုးလက်မောက်ကိုဇော်ကဖန်ဆွဲထားတယ်လွတ်မထင်းနဲ့ရှုပ်မတွေ့ကြုံမြတ်နုလူတွေအများကြီးပဲကြည်နေကြပြီကြည်ကြည်ဇော့တိတ်ခါကြောက်မလုပ်ပါနဲ့အေးစစ်စစ်လွတ်လိုက်ပေါ့မလုပ်ဘူးကွာလက်ထက်ရောက်လာပြီမို့လမကြီးပေါ်မှာစီကားနေတယ်ဈေးဆိုင်ကလေးတွေကားမတိုက်ပြီးတော့စိုက်ကားဂိတ်ပြီးတော့လူတွေကလည်းဝရုတ်တုတ်ကသူတို့နှစ်ဦးကိုကြွက်ကြည့်ကြွက်ကြည့်မြတ်နုဘာမှမတွေ့နိုင်ခေါင်းထဲမှာထူပူနေတယ်ပြစ်စလက်ခတ်ပြောတဲ့စကားကိုသီးမခံနိုင်ကိုဘရရဖြစ်ခဲ့ပြီးရင်နာခဲ့ပြီးတိုက်တူခဲ့ရတဲ့ကိစ္စသူကပြီးစလွယ်ခင်မြနိုကဒေါတာကိုမထိနိုင်ပဲသူ့ကိုဆောက်တူပြစ်တယ်ကိုလက်မောင်ကိုဖန်ဆုပ်ထားတဲ့သူ့လက်တွေကိုဆွဲဖယ်ပြစ်တယ်အတုံးမကြတဲ့ရှုပ်ကျမစိတ်ကုန်ပြီဖဲဇော်ဟာခင်မြနိုရဲ့အပြုမူအပြောဆိုကိုအယားအာအသိသွားပြီးမျက်နှာကြီးပြက်ကအေးဆက်တင်းလာတယ်ခင်မြနိုလက်မောင်ကိုဖြတ်ခနဲ့ဖြေလွှတ်လိုက်တယ်သူ့မျက်လုံးတွေမှာဒေါတာနဲ့နာကြီးချေုံမြင်ရတယ်လူတွေအများကြီးရှိမှမို့ဇော်အရက်ရှက်သွားမှသိတယ်ဒါပေမဲ့စိတ်ကိုမထိန်နိုင်ဘာကြောင့်မှဒီကိစ္စကိုအလျှော့မပေးခြင်းမင်းအရှက်မှရိုင်းနေဇော်ခက်တူတူပြောကြရည်တာကိုခြာကနေလက်ထွက်မှမျက်နှာချလိုက်တယ်ဒီနေရာကနေအများဆုံးခွာမိတယ်ရှက်လဲရှက်တယ်ငိုလဲငိုခြင်းနဲ့ဝါလဲနေမိတယ်ရေထဲမှာတစ်စစ်စစ်နာတယ်တော်ပါပြီဇော်ရဲ့မျက်နှာဇော်မချစ်ဘူးမျက်နှာစကားအလေးမထားမျက်နှာဆန္ဒကိုအရင်မလုပ်ဘူးခင်မျက်နှာကပိတ်သက်ရှိုက်တယ်အေးလေတေးချူရဲ့မျက်နှာကလည်းသူ့ကိုနာကြောင်ခရခဲအောင်လှုပ်ခဲမိပြီပဲသူဘယ်လာပါမလဲမျက်နှာမျောလဲမမျောတော့ပါဘူးအဲ့ဒီလိုအတွေးတွေအဆုံးမှဆုံမိတယ်မမျောပါဘူးလို့နှုတ်ကငြင်းနေပေမဲ့စိတ်ကအလိုက်မသိစွာမျောတော့မျောမိတော့ပါပဲစူးစမ်းမပြရမှာပေါ့ဖြစ်မမဖြစ်နိုင်တော့တာငါအကောင်ပြောပေမဲ့ तू ကအဆိုးမြေတယ်ညီလိုမမရတော့တာတေးတေးချူကနှုတ်ဆက်နားထောင်နေတယ်ဒီနေ့သူနဲ့အမျက်သွားနေကြကော်ဖီဆိုင်ကလေးထဲမိုးဝေခိုမင်းလုံးအနာဟောင်းပေါ်လာတာပါဟာ။အိုးဒီလိုလား။တေးသေးချိုကဒီနေ့ off mode ကုမ္ပဏီရောမလား။အပြန်မှာခင်မြတ်တို့တယောက်ထဲ။သေးချိုနေရောအဆင်ပြေရဲ့လား။အေးစစ်စစ်ပါပဲ။တေးသေးချိုတို့စုံတွဲရလူကြီးဆန်နဲ့တယောက်အပေါ်တယောက်နားလည်မှုရှိတယ်။မြတ်တို့ဟင်အတင်းထားဆမ်းမှာနေပေါ်ကိယုတ်ဆိုင်ကျင်တော်မဲ့လူတယောက်တွေ့ဦးမှာပါဟာ။အေးတေးချွာတငယ်ချင်းကောင်းပီတစွာအပေးစကားပြောတယ်။လိုက်ခဲ့ပါဟာတေးသေးချွာကွက်ခေါ်ပါတယ်။ရပါရဆိုဒီဆိုင်ကလေးမှာကော်ဖီတောက်ရဲစာအုပ်ဖတ်ရစောင့်မယ်အာမနာပါနဲ့။ခင်မြနိုဟာ Cave Blue ဆိုင်ကလေးစီမင်းငော့ပြရဲလက်ထက်ပိုက်ထားတဲ့စာအုပ်ကိုထိုးပြရဲဆိုမိတယ်။တယောက်တည်းရပါရဟဲ့ခင်မြနိုဟာမလိုက်ခြင်းသူတို့အလုပ်ကိစ္စသူတို့ဘာသာဆွေးနွေးတာအကောင်းဆုံးတေးသေးချွာမျိုးသားကရှင်နေတယောက်နဲ့လာတွေ့တာမို့မျက်နှာကကော်ဖီဆိုင်ထဲမှာပဲနေခဲ့ဖို့တွေ့တယ်။ဖြည့်လဲပြီးရောခင်မျက်နှာကစိတ်မချသလိုအားနာသလိုကြည်နေတဲ့တငယ်ချင်းလက်ကလေးပြပြီး Cave Blue ဆိုင်ကလေးထဲမှာတကားဖွေးကဝေလာမိတယ်။ခုံမဝေထိုက်ပြီးကပ်ချီနိုကော်ဖီပျော့ကလေးတစ်ခွက်မှာတယ်။ကပ်ချီနိုကော်ဖီကပြည့်ရင်ခင်မျက်နှာမတောက်နိုင်ဒီဆိုင်ကလေးမှာကအဲ့ဒီကော်ဖီအရန်လူတောက်များတယ်။ဇော်နဲ့အတူတူနှစ်ခါလာထိုင်ဖို့တယ်ခုံမထိုင်ပြီးကော်ဖီမှပြီးတဲ့အခါခုနလေးမှလက်လက်ဆက်ဆက်ဝယ်လာတဲ့စာအုပ်ကိုလန်လောကြည့်မိတယ်။ခင်မြနိုကတော့စာအုပ်ဆိုလက်လက်ဆက်ဆက်မှကြိုက်တယ်။စက်ကူအစ်စ်ကလေးနဲ့ဆိုပိုကြိုက်တယ်။အခုနောက်ဆုံးထွက်တဲ့စာအုပ်အစ်စ်ဆက်ဆက်မှဝယ်ခြင်းနဲ့ဂျာနယ်ဖြစ်ဖြစ်မကစေးဖြစ်ဖြစ်တင်းချွာပြောတယ်စာအုပ်ဆိုတာဟောင်းလေတန်ဖိုးရှိလေတဲ့။တင်းချွာစာအုပ်ဟောင်းရင်မြတ်နိုးစွာတိတ်တက်တယ်။ဇပွဲပေါ်ရောက်လာတဲ့ကော်ဖီကိုလန်ကြည့်မိတယ်အပြေးစားကြည့်ပါလား။
cappuccino coffee ကိုပြပြကလေးလောက်ပေးဆိုတာဒီမှာဒီမှာဆိုတဲ့အတကားတပြိုင်နဲ့တည်းထွက်ပေါ်လာတယ်ခင်မနိုကစကနေနောက်လက်ကြည့်တယ်ဇပွဲထိုးလေးကဟိုလူစီအယူဆုံးသွားတယ်ကော်ဖီကအရှက်ပြော့လို့တယ်ဟုတ်ကဲ့ဟုတ်ကဲ့သူတို့စကားတာကြောင့်ခင်မနိုတိလိုက်ပြီးကော်ဖီခွဲချင်းမာသွားပြီဒီမှာပြင်းလို့နေတယ်ရှင့်ကော်ဖီခွဲမာပြီတင်နေနော်ခင်မနိုစကားကိုဇပွဲထိုးလေးကချက်ချက်ကောင်းကျင်းလက်ခံပြီး sorry မာသွားတာပါလို့ကော်ဖီခွဲချင်းပြန်လဲပေးတယ်ခင်မနိုကအရှိဘက်ပြန်လှည့်ပြီးဇာအုပ်ကိုဆက်ဖက်နေပေမဲ့ဝိုင်းစီကတော့အလိုမဲအာအသိပ်ပြီးမယုံနိုင်အောင်ပဲဖြစ်သွားရတယ်။တိုက်ဆိုင်လို့နေပါလား။ပြည့်ချင်တော့ကော်ဖီခွက်ချစ်ပေးလမ်းမနေသေးတယ်။သူရုတ်တရက်ပြုံးမိတယ်။ဒုတိယကြိမ်တိုက်ဆိုင်စွာစုံစည်းရခြင်းကိုသူဝါသားတယ်။ဂျင်းနဲ့တဲပီတိဖြစ်မိတယ်။ဟိုတရက်လိုပါပဲအဲ့ဒီကောင်မလေးကကြောပေးထိုင်နေတယ်။ဝိုင်းစီကြည့်နေတော့မသိ။ဝိုင်းစီကအေးအေးလူလူကြည့်နေမိတော့မှပဲကောင်မလေးကနောက်ဘက်ကိုပြုတ်ခနဲဝေ့ဝဲကြည့်လာတယ်။သူမျက်လုံးလွှဲချိန်မရလိုက်ပါတက်တက်အကြည့်ချင်းစုံနေသူ့ရဲ့ထဲမှာတတိတ်တိတ်နဲ့လှောက်ရှားလာတယ်။အာနာပဲမဲ့သူ့ကိုကြည့်မလွှဲချင်းခက်ကြကြကြည့်နေဖြစ်တဲ့ကောင်မလေးကနှခမ်းလေးမတိမတာဆူပြီးပြန်လဲသွားတယ်။သူ့ရဲ့ထဲမှာဟာတတာနဲ့ဇူလဲတောက်ပါတဲ့မျက်လုံးဆူဆူကလေးကတာမာတဲ့စတီဂျိုးမြစ်ကလေးတွေလိုသူ့ရဲ့ကိုရစ်ပတ်လာတယ်။ဝေဒနာတစ်ခုရဲ့ထဲမှာရှိတည်လာတယ်။စောစောရောလိုပဲမျက်လုံးချင်းစုံကြည့်နေခြင်းနဲ့ဟိုကောင်မလေးနဲ့အကြည့်ချင်းစုံရတာနှစ်တက်တဲ့တစ်ချက်တစ်ပုတ်ကိုနားထောင်နေရသလိုနှစ်မျောပျော်ဝင်နေမိပါတယ်ဘေးနားထိုင်ပြီးစကားလေးတွေတူတီတူတာပြောခွေရရင်စပေပြော့ပြော့ကလေးတွေကိုတက်ပေးပြီးအတူတူရီမောခွေရရင်နူညံ့တဲ့နှခမ်းကလေးကိုဟာမင်းလိုနေပြီဝိုင်းစင်အတွေးတွေကတဲ့အတင်ရဲလို့နေပြီဝိုင်းစင်ကောက်ခံရမိတယ်သူတော်တော်စိတ်ကူးတဲ့လူနေပါရောလားတယောက်နဲ့တယောက်တိတော်မတိကြသေးပါကောင်မလေးဖြစ်သူ့ကိုမမမမရှိပုံမရသူပဲကတဖက်သားကြီးဖြစ်နေပါပြီဝိုင်းစီရှေ့ရှမ်းတဲ့အတွေ့တွေရက်ပစ်လိုက်တယ်နှခါဆုပ်ဖြစ်ကြုံနဲ့ခုနောက်ထိနှိုက်ဆိုင်တင်ပါရဲ့လားမဖြစ်သင့်သေးပါဒါပေမဲ့လည်းရေတန်းနှလုံးသားဟာစီကားတွေနားမလဲကတ်တက်ချက်ကိုမလိုက်နာသူ့ကိုဆက်ကျင်နေရေခုန်သားအလိုက်မသိဖြစ်ထွန်းလာတယ်နောက်ထပ်တစ်ကြိမ်ကောင်မလေးကလက်မကြည့်တော့ပါသူ့မျက်လုံးတွေကိုကြုံမဆိုင်တာလားအတိမတ်မပြုတာလားတခုခုပါပဲခဏကြာတော့ကောင်မလေးတယောက်နဲ့အမျိုးသားတယောက်စုံတွေ့ရောက်လာပြီးစကားပြောဆိုယူမောစားတော့ကြတယ်။ကော်ဖီဆိုင်ရပြတ်သွားချိန်ထိတချဲမှလည်းမကြည့်ပါ။ဝိုင်းစရာသာသူတို့မထမချဲထိုင်နေမိတာပါ။တက်ပြေသောတဆိုင်နဲ့အတူသူဆိုင်တရထွက်လာခဲ့တယ်။သူ့ဘဝမှာကောင်မလေးတယောက်ကိုစိတ်ဝင်စားမိတာဒီတစ်ခါပထမဦးဆုံးပါ။ဂီတာတီးပြီးစိတ်ပါလက်ပါခါစားချက်ပြည့်နေတဲ့ချင်းဆိုနေတဲ့ဇော့ကိုဝိုင်းစရာတိတ်တဆိတ်ကြည့်နေတယ်။ဇော့အသေးကွဲနေရလားလွမ်းနာကြနေရလားတခုခုပါပဲဇော့ကောင်မလေးကိုဝိုင်းစင်မမြင်ဘူးပါအလုတ်ချိန်ပြီးမှညပိုင်းဆုပ်ဖြစ်ကြတာမို့ဇော့ကောင်မလေးနဲ့မဆုပ်ဘူးပါဇော့ကောင်မလေးကဇော့ကိုအလုတ်ဝေခိုင်းတာကြားတယ်သူတို့ပြဿနာဖြစ်ကြတာသိတယ်အခုတော့တကယ်ပြတ်သွားကြပြီလားဘယ်လိုလဲကွာဖီလီအပြစ်ပါလားဇော့ကဖွားဖွားပြုံးပြီးနွားတဲ့အပြုံးနွားတဲ့အပြုံးစိတ်ထိခိုက်တဲ့အပြုံးဝိုင်းစရာမကြည့်ရက်ကဲပါကွာငါဖုန်းခေါ်ပြီးမယ်နေပါစေကွာတော်ပါပြီဘာဖြစ်လို့လဲဇော်ကတက်ပြေးရှိုက်တယ်ငါတို့ဇက်လာဆက်သိသွားပြီဟုတ်လို့လားမဲဒီလောက်ဆွေးနေရဇော်ကအတီးပြောလာတယ်ငါသူ့ခွလွလွမရတော့ဘူးဝိုင်းစရာတက်ပြေးချတယ်မဝိုင်းသူငါ့ဘောအယမ်းမောက်မာတယ်ကွာမဲမသိဘူးချစ်သူကိုတော်တော်ကလေးစိတ်နာနေပုံပါဒီတစ်ခါတော့သူတို့တကယ်ကွဲတော့မှလာမသိပါဝိုင်းစရာတော့ရေစားလည်းမချဘူးရေစားလည်းမကွဲဘူးရေစားကွဲမှလည်းကြောက်တက်တယ်ဒီဘဝမှာတယောက်တည်းကိုပဲတသက်လုံးချစ်သွားကြမှာတယ်သူ့ရည်ရွယ်ချက်ပါငါဆုပ်ဖြတ်ပြီးပြီအချစ်သစ်ရှာတော့မယ်ပြတ်သားလွန်လာကြလားပြတ်သားမှုအမြဆာလို့နေပါလားဟုံမဟုတ်ပါမလားလို့တတိယဝေရအောင်ကလည်းဒါမျိုးကိစ္စအစောနောက်ပြောင်မှာမဟုတ်ဇော်ကသူ့ကောင်မလေးကိုအရန်အလေးနဲ့ထားသူပါကပြက်ကချော်ပြောမှာမဟုတ်မဲတို့တကယ်ပြီးဆုံးသွားရင်လားငါနဲ့တော့မိုက်ဆက်မပေးဘူးဂျုံမမဂျုံတာအေးလေစိတ်သဘောထားချင်းမတိုက်ဆိုင်တာတော့လေစောစောလာခွဲတာပူကောင်းပါရဲ့ဟုတ်တယ်သူစရအရှက်ပြစ်ထန်နေကွလူတစ်ဖက်သားနားလည်းမမရှိဘူးဒါပေမဲ့သူပြောတာလဲမန်တော့မှနဲ့သူမမားပါအောင်ဝိုင်းစေစကားကြောက်စော်မျက်နှာပြက်တာမို့ချက်မပြောတော့ပါအခုချိန်မှာဝေဖန်လို့မရစောစိတ်ကတင်လို့တဲ့ဂျိုးတစ်ချောင်းလိုပြက်ထွက်ဖို့အစစ်သည့်ဒီကိစ္စကြောက်ချစ်သူနဲ့လက်ခွဲခဲ့ရပြီပြီနောက်ထပ်ထိုးနေချက်ကိုဒီကောင်တီးခံနေမှာမဟုတ်ဝိုင်းစင်နဲ့ပါစကားများလိုက်မယ်။နှုတ်ဆက်နေလိုက်တာအကောင်းဆုံးပါပဲ။သွေးပူနေတော့ထဆွားပေးတယ်လို့ဖြစ်သွားနိုင်တယ်။ဇောစိတ်ကိုဝိုင်းစင်သိတယ်။
ငါသူ့စီဘရောမမသွားတော့ဝိုင်းစီကိုတိုက်ပြီးဖွေဟလာတယ်။အစားထိုးအချက်ဖြစ်ဖြစ်ဘာဖြစ်ဖြစ်ငါသူ့ထက်တားရဟာကလေးရှာတွဲမယ်။သူကဘာမှဝင်မဆွက်ပါ။ကိုရဲကိုသားကိစ္စမို့အသာကလေးပေးထွက်နေတာပိုသိတော်လိုက်မယ်။စောစိတ်ကညစ်တူတူချင်နေတာ။မဝိုင်းဟိုလက်ထက်ရကောင်မလေးဘလို့လဲ။စတိုးဆိုင်ရလေစပေးရှိရှိကလေးနဲ့အသားညွညွကလေး။ဩအဲ့ဒီဆိုင်ရအဒီကြီးရဲ့တူမလား။ဖြူရက်တယောက်ကတမီးဖြူရက်တယောက်စိတ်မွေစားပါဦး။မင်းနဲ့မျက်လုံးချင်းချိန်မိလို့လား။ဝိုင်းစရာတီးချေစွာနဲ့မေးကြည့်မိတယ်။ဒီလိုပါပဲ။စောဖြေကမရေမရာဇဝေဇဝါနဲ့ပြောရရင်အဲ့ဒီစတိုးဆာယာစပီရှိရှိအသားညွညွကလေးနဲ့ကောင်မလေးကဝိုင်းစရအပေါ်အရေးပေးလို့တယ်။ဝိုင်းစရာဝိုင်းစီတယောက်ထဲကိုပဲတီးတတ်အရေးပေးဖော်ရွှင်နှွေးထွေးလို့တယ်လို့ထင်မိခဲ့တာ။အခုတော့စောကိုလည်းမျက်နှာသာပေးတဲ့လား။ဒီလိုသာဆုံးမလွယ်။ဝိုင်းစီထင်ထားတာမှားသွားပြီ။အဲ့ဒီကောင်မလေးနဲ့မရမြကလေးတဲ့ဟုတ်လားငါစိတ်တွေပြောင်းပြစ်လိုက်ပြီးငါပေါ်အမိတ်ပေးချုပ်ချယ်တင်းမာတဲ့မိမမျိုးငါမလိုချင်တော့မုန်းတယ်ခါတယ်တပည့်လေးတယောက်လိုယူကျိုးတဲ့ကောင်မလေးကိုပဲချစ်ချင်တယ်ဝိုင်းစရာဇော့ကိုကြည့်နေလိုက်တဲ့ရှစ်ဆက်ပါရဖြစ်လာမလဲမသိနိုင်ပါကြည့်ရတာဇော့သူ့ချစ်သူကောင်မလေးကိုနာကြည့်သွားခဲ့ပြီဒီလောက်အမြဲတမ်းဆက်သိသွားမယ်မထင်ခဲ့ပါသူတွေ့တော့နားမလည်နိုင်စရာအာအသည့်စရာဖြစ်နေတယ်။သူနဲ့ဇော်အတွေ့ခေါ်အယူဆလုံးဝမတူ။ခံစားပုံချင်းလည်းမတူ။ငါပြောတာအဲ့ဒီတယောက်ပေါ့။အင်းဇော်ကကားထဲမှာတူတူထိုင်နေရင်စတိုးဆိုင်ကလေးပဲငေမင်ငော့ပြနေတယ်။ဝိုင်းစရာတိပိတာပါ။နမေတို့သားဇော်ပြောမှသိခဲ့တာ။ဝိုင်းစရာဘာရမဟုတ်ပဲလန်ကြည့်နေမိတယ်။ဇော်ကခဏဆိုပြီးကားပေါ်ကဆင်သွားတော့တယ်။ပထမတော့သူဇော်နဲ့တူတူလိုက်ဆင်သွားမလို့ပါ။ဇော်အမြဲတက်တက်ထွက်သွားတော့သူကားထဲမှာပဲနေရစ်ခဲ့တော့တယ်။စပေးရှိရှိအသားညွညွကောင်မလေးကဇော်ကိုဖော်ယူစွာပြုတ်ပြနှုတ်ဆက်တယ်။သူ့ထဲဇော်ကတွက်လက်ရဲတင်းနဲ့သူကခိုက်အေးပြီးတော့သူ့မျက်နှာကတီးတယ်။စပေးရှိရှိကောင်မလေးကသူ့ကိုလမ်းကြည့်ပြီးဘာတွေပြောနေမှမသိပါ။ဇော်က secret တပူးဝယ်ပြီးကားစီပြန်လျှောက်လာတယ်။ကားထဲဝေထိုင်ဆက်နိုးပြီးကောင်မလေးကိုလက်ပြတယ်။ဇော်ပြုံးတွေကချုံမြေလုံးတယ်။စတိုးဆာရောက်တော်တော်ကလေးကြော်လာပြီးမှဇော်ကဝိုင်းစင်းအောင်စကားတခုမေးလာတယ်။မော်ဝိုင်းမဲမြကလေးနဲ့တိလားတဲ့။မတိဘူး။အမကြားပဲဖြင်မိတဲ့။ဂျာရီကညာလို့ရတာမျိုးမဟုတ်တာ။ပြီးတော့ဇော်ကတငယ်ချင်းအရေးကြီး။မဲကိုမေးနေတယ်။ဇော်အတန်ကအောက်တက်တက်နဲ့မကြင်မနဲ့တလူမျိုးကြီး။သူလဲဇော်နေရာမှာဆိုအဲ့ဒီလိုဖြစ်မိမှမလွဲမသွင်း။မဲကိုတော်တော်သတိထားကိူးဆိုင်ခဲ့ပုံပဲ။ဟုတ်လား။ဝိုင်းစရာဇော်အာနာမိတယ်။တငယ်ချင်းချစ်ချင်းတွေကြားမှာဒီလိုမျက်နှာပူစရာမျိုးမကြုံချင်းသူ့လားဝိုင်းစရာမဟာတားခြင်းမှာဝိုင်းစီကြောင့်အနောက်ရှက်လည်းမဖြစ်စေချင်းမင်းကသူ့စိတ်ဝင်စားလို့လားလောလောဆယ်တော့ငါပြစ်မှတ်ထားတယ်အဲ့ဒါဆိုလဲတေချာသွားအောင်ငါမှကောင်မလေးရှိတယ်လို့ဖယ်ထုတ်လိုက်ပေါ့ဝိုင်းစီအကြံညာပေးတော်ဇော်အားရှိတယ်အေးကောင်းသားပဲဇော်ကတစ်ချက်စဉ်းစားပြီးမင်းရဲ့ idea မဆိုးတဲ့ငါလက်မှာဓာမျိုးကြုံလာလဲငါမင်းကိုအဲ့ဒီလိုပဲဖယ်ထုတ်မှာကွာတိလားမင်းမမိမရှိတယ်လို့ပြောပြမှာစော။ဟာအဲ့ဒီလောက်ကြီးတော့မလောက်ပါနဲ့။စောစောစီစီတောင်းမှထားတယ်။ဝိုင်းစင်နဲ့သူကနားလည်မှုရှိတဲ့တငယ်ချင်းမှာ။ဟာမင်းကိုတီးရဲအရကောင်းပါလား။ဇော်ကကားကိုရုတ်တရက်ရပ်လိုက်တယ်။အကျစ်ပါနေလို့ပါ။ညနိုကမင်းကိုတီးရဲအရန်ကြိုက်တယ်။ကော်ဖီလည်းအရန်ကြိုက်တယ်။မင်းကိုတီးကိုကော်ဖီနဲ့အချိန်ကပ်ပြီးမစားဖို့သူအမြဲမှထားတယ်။မင်းကိုတီးဝယ်မလို့လား။ဝိုင်းစင်ကတအားတော်မေးတယ်။မဝယ်တော့ပါဘူးဇော်မျက်နှာပြက်သွားတယ်လက်တပြက်ချိတ်ကလေးမှသူမျက်နှာကိုမမေ့နိုင်သေးတာပေါ်လွေသွားတယ်သူအရန်ကြိုးစားနေရတယ်မျက်နှာစီမသွားမိအောင်ပါမျက်ကလေးကိုမျက်နှာနေရာမှာအများဆုံးအစာထုံးမှဖြစ်လိမ့်မယ်မျက်ကလေးတွက်တရားသည်ဖြစ်စေမတရားသည်ဖြစ်စေသူတွက်တော့အဲ့လိုလုံးမကိုဖြစ်ပါလိမ့်မယ်မဲမမေ့နိုင်သေးဘူးလားငါတဖြည်းဖြည်းတော့မေ့ပြစ်နိုင်မှာပါမဲဘလို့သူစကားကိုလက်မခံတာလဲနောက်စလုံးစိတ်ချတာမဲကိစ္စနိုးငါလုံးဝလက်မခံဘူးမင်းတို့ချင်းနားလည်မှုလွဲတာနေမှာပါခုလောက်ဆိုသူလည်းမဲ့ကိုမျောနေခုလောက်ဆိုသူလည်းမဲ့ကိုမျောချင်းမျောနေမှာဇောအားကောင်းရမ်းနေအလောက်တကူကူအများဆုံးလောက်ဖို့သူတွေးပြီးသားပါဒါပေမဲ့မျက်နှာကြောင့်မဟုတ်သူ့အမိတ်ပေးစေခိုင်းတာကိုစိတ်ကတနှုံနှုံနာကျင်နေသူ့ကိုဆက်ဖြစ်ဖြစ်နဲ့တရားရစေတယ်သူမျက်နှာကိုမချစ်တော့ပါလိုလီခဲ့ပြီးတဲ့ပြက်ကလေးစာမျက်နှာရတခုတော့တနေ့ကနေနေ့မျက်နှာရေချိုးပြီးအလားပြင်းနေချိန်မှာဇော်ဖုန်းဆက်လာခဲ့တယ်။ဟယ်လိုမျက်နှာအေးမျက်နှာပါဖုန်းထူလိုက်ကလေးကဇော်သိပါရဲ့မျက်နှာကသာဇော်အတန်တခုံးချောင်းနဲ့မမက်မိတာ
အဲ့ဒါဖုန်းတာဂျာတစ်ချက်မဂျာတစ်ချက်ဖြစ်နေလို့ဘသူလဲမေးမိတာပါဟိုတရက်ကဖုန်းထဲမှာဘသူလဲလို့ခက်မမမေးမိပါတယ်ဆိုပြီးဇော်အခုတည်းတည်းအစာမကြေနိုင်ပဲဖြစ်နေတယ်သူ့အတန်ကိုချက်ချင်းမမမေးရကောင်းလားလို့အပြစ်တင်ချက်ချင်းပါသူဟာတစ်ခါတရံကြက်ကကန်နဲ့အလွန်ကလေးဆန်သူပါဒါပေမဲ့ဘာကြောင့်မှမသိပဲအကြောင်းပြချက်လည်းမရှိပဲဇော်အမျက်နှာချစ်သွားခဲ့လေတယ်မဂျာတစ်ချက်ဆိုလဲဂျာတဲ့တစ်ချက်မှာဂျက်ကနဲ့မမိသေးတယ်ကဲပါအဲ့ဒီကိစ္စဟိုးနေကြရမျက်နှာ sorry ပြောပြသား ਉ မျက်နှာစော့ချက်လာမေးပြန်မေးမေးပါပဲမေးတိုင်းဖြေရမယ်ဒါပဲကြည်ုံလေးချက်လာမေးတဲ့အတန်ကစိတ်တူနေတဲ့ကြီးမျက်နှာတစ်ချက်ပြုံးမိကအေးပါချက်ပါတယ်ခမရနဲ့ကျွန်တော်နဲ့ပါတော့လဲတိပါတယ်တိတယ်လွတ်လွတ်လွတ်မပြောနဲ့ဘာလဲဆိုတာဖြေရီစားရီစားဆိုရင်နေရမတွေ့ပဲဘာလို့ပြစ်ထားလဲဘသူကပြစ်ထားလဲဇော်မောက်ဖုန်းမဆက်ပဲစော်မဆက်လဲမျက်နှာဆက်လို့ရတာပဲစော်ဆက်တာပဲစောင့်နေတယ်အဲ့ဒါတွေစားတာပေါ့မျက်နှာတကူးကူးပြောလိုက်ရင်စားတာပဲပြဿနာပဲလို့ရေရွတ်ကသူကောက်ဖွာပစ်တက်သေးတယ်ဖိုရီယာနေသူ့အမူအရာကိုမြေရောက်မိနေကမျက်နှာနှခမ်းတွေပြုံးနေရတယ်သူ့စကားတန်ကချစ်တစ်တစ်နိုင်ပေမဲ့မျက်နှာကဒီအတန်မျောပါကြီးနုခဲမိပြီ哦သူ့စီမှာမျက်နှာမကြိုက်တဲ့အချက်တွေတော်တော်များများရှိနေတယ်ဒေါသတကြီးနဲ့မိတ်ကလေးတူအပေါ်အရှုံးမပေးငင်းခုန်တန်တရာကာမောက်ကျန်းတာဖြစ်ဖြစ်မောင်းလို့သတိပေးရီကျဲကျဲနဲ့မိုင်နော့ပုံမြစ်ပြတ်တက်တာမျက်နှာနဲ့ချိန်ထားပြီးသားဖြစ်ပေမဲ့လည်းတငယ်ချရာဘီယာတောက်ဖို့ခေါ်ရင်ဒီဘက်ကကိစ္စအမြင်များဖြတ်ကဘီယာသူစုတောက်ဖို့ကိုပိုရေးပေးတက်တာဂျာဟာမိတ်ကလေးကြကိုတငယ်ချင်းလောက်သူ့ကောင်းထဲမှာအရင်မကြီးနေရာမပေးဘူးဆိုတော့ကိုပြတ်တနေရပဲဖြစ်တာမို့အလုံးထဲမှာမျက်နှာကဒီချက်တော့အမောင်းဆုံးဖြစ်ပါတယ်နောက်လေသူစီမှာကြည်မရလာတဲ့ပြစ်ချက်တွေအများကြီးပါစကားပြောရဲ့ကြီးကြီးကျယ်ကျယ်နဲ့ဖော်ရီတိတ်များလို့တာကုကုကိုအထင်ကြီးတာမိမကြောင့်ဘဝပြတ်မခံဘူးလို့တွေ့တဲ့သူကြွားပြောတတ်တာမိဘဘက်စာထိုက်တုံးနိုင်တာဟာကုတူထူလို့ရတဲ့အခွင့်ရဲလို့ခံယူထားတာတခါတရံဘလုံးပွဲလောက်တတ်တာတွေ့တဲ့သူအကြောမခံပဲချက်ချင်းရဖြစ်လိုက်ဖို့ဟိုမလဲတာဘယ်ရောက်မဆိုအနိုင်နဲ့အရှုံးကိုပဲကောင်းရအလင်းများတွဲထုတ်နေတတ်တာပြီးတော့အပေါင်းသေးတွေနဲ့စကားပြောတဲ့အခါပစားချစ်ပါပြီးဆယ်ရစ်တိုင်းလောက်တက်တာ secret ကိုမနာတာဖွာရှိုက်တက်ပြီးသူ့ကိုဆရာလောက်တိုင်းမြေမကြိုက်တဲ့အကြောင်းကျူတင်တတိပေးထားတာမျက်နှာဟိုဟာမဝေးရဒီဟာမဝေးရလို့ရေစာစပစ်ကလေးကပါဝါပြခြင်းနဲ့အချစ်စရအပါဝေးသူ့စီမှာမကြိုက်တာတွေတစ်နေ့တစ်မျိုးမယိုးနိုင်တွေ့ရတတ်တယ်ဒါပေမဲ့မကြိုက်တာတွေကတီတာချက်လက်အုပ်စုတစုဖြစ်ပြီးဒီတိုင်းမှာဘလို့မှတီးမခံနိုင်တဲ့နဘတ်စီရီပါမလာလို့မျက်နှာပါတာပေချနေကသူ့အမေပျော်ရွှင်ကြည်နူးတန်ရတာကအာလုံးရဲ့ကောင်းစဉ်ကြီးတစ်ခုဖြစ်ကြည်ကြည်မမထေရှားပေါ်လွင်နေပြီးဒီကောင်းစဉ်အောက်မှာစူးစီးတည်ရှိနေတဲ့အချက်တွေကမိတ်ပြနေရတာအမှန်ဒီခါသူ့အပြစ်မြင်လို့တဲ့စိတ်တွေဟာအလိုလိုငုတ်ရှူသွားရပြီးချစ်တဲ့စိတ်ကပုံမကြီးဆိုးလာတယ်တခြားမိတ်ကလေးတွေရောသူတို့ရည်စားပေါ်ဘလို့အမေသဘောထားရှိတယ်လေမျက်နှာမသိမျက်နှာသိတာကတော့ချစ်တာနဲ့အလိုမကျတာဟာတွေ့ဖက်ပြီးပေါပေါက်နေကြတာပဲဖြစ်တယ်ဒီတော့ချစ်တော်ဦးစားပေးမလားအလိုမကျစိတ်တိုင်းမကျကြည်မရလာတာကိုရှစ်တန်းတင်မလားကိုယ်တိုင်ယူချေရပါတယ်ညနိုဖုန်ခွဲကိုနာနာကက်ကညိတ်တွေနေမိရမှဆက်ကနေဖြစ်တယ်ဟင်တိတ်သွားလို့ဘာဖြစ်တာလဲအဲ့ချင်းနေပြီလားမဟုတ်ပါဘူးကျွန်တော်ဖုန်းပြောတာမပြောဘူးလားစိတ်ညစ်စရာပြေးစရာကောင်းနေလားမဟုတ်တာပဲဇော်အားလဲဒါဆိုဘာလို့စိတ်မပါတာလဲအော်စွတ်စွဲနေရပဲနည်းနည်းပါပါစိတ်ရှည်လက်ရှည်ရှိစမ်းပါတော့လား။နေရက်လလုံးမတွေ့ရတာညစ်နေတယ်။ခမရောစိတ်ထဲမှာတင်းနေတယ်။အဲ့ဒါကမျက်နှာအပြစ်လားကွာ။ကဲဒါဆိုအခုပြောကျွန်တော်သတိရလား။ချစ်လား။ပြီးသတိရလား။ပြီးတွေ့ချင်လား။တွေ့ချင်အခုချစ်ချစ်တွေ့မယ်။မတွေ့ချင်နောက်ဘရောမမတွေ့တော့ဘူးတော်ပြီ။အဲ့ဒါတွေကသူရဲ့လက်သုံးစကားဖြစ်ပါရင်စပြီးဂျာကစတော့ကမျက်နှာရင်မှာမနာနဲ့နာကြေဒေါသဖြစ်ရပြီးဂျာရဖာများလာတဲ့အခါဒါသူ့ချစ်ပဲမျက်နှာမနစ်သက်စကားပြောဆိုဖို့တမျိုးပဲလို့နားလည်ခွင့်လွှတ်ခဲ့ရပါတယ်။သူတွေ့ချင်တဲ့အခါစက်ကမဆိုင်ပဲတွေ့လို့ပြီးမျက်နှာတွေ့ချင်တော့အရှာမရအောင်အလုံးများကခက်ခဲနေပုံဖတ်တတ်တာဟာဘာကြောက်ရလို့ခုထက်ထိသဘောမပေါက်နိုင်ပါ။ဇော်ကိုရိုင်ကနားလည်ရခက်တဲ့ကောင်လေးတယောက်ဖြစ်ပါတယ်။သူ့စီမှာအရွယ်တိုက်ချင်တာပညာပြချင်တာသူအနိုင်ပဲရချင်တာလူတစ်ဖက်သားမခန့်ချိမခန့်တာဖြစ်သွားအောင်လှုပ်ပြချင်တာစကားနဲ့တင်စီထားကျင်တာဘာမှမသိအတော်ညစ်ထစ်ထစ်ဆန္ဒတွေရှိတယ်။မျက်နှာကျွန်တော်မင်းနေရလေ။ဇော်ရောသတိရလား။ကျွန်တော်မင်းကအရင်မင်းကအရင်ဖြစ်လေ။ဒါလေးတော့မသိဘူးလား။သ
တတိယပါတယ်။စနေနေ့မနေ့ကလေးကဇော်ဖုန်းဆက်မလာလို့ညောနေရတွေ့လေတွေ့ချင်ပါတယ်။ဇော်မျက်နှာပေါ်ကအကြရီကိုဂျင်နာစွာထိုက်ကြည့်ချင်ပါတယ်လို့ထက်ပြောရမလား။သူစိတ်ဆိုးမယ်ထင်တာပဲ။တွေ့ချင်တယ်တွေ့ချင်တယ်တေးချလား။ဇော်နော်ဟာဟာသူလူချင်တဲ့အဖြစ်ကိုရရတော့ဂျင်နာရွှေမြူသွားတက်တယ်။ကောင်းပြီဒါဆိုရင်နောက်15မိနစ်အတွင်းဇော်လာခေါ်မယ်။အစ်စ်သက်ဆောင်နေနော်ညစာပြင်မှာစားမယ်။ကျွန်တော်ရွေးတဲ့ဆိုင်မှာကျွန်တော်စားချင်တာအတူတူလိုက်စားပေးရမယ်။ချစ်သူဆိုတာတစိုက်တဝါတည်းပဲဖြစ်ရမယ်။အကြိုက်ချစ်တူရမယ်။ဟုတ်ပလား။ဟုတ်ကဲ့ပါ။ဇော်ပဲပြောပါ။ညနေအခုဘာလုပ်နေလဲ။တနက်ခါလိုက်မလို့ကျွန်တော်တနက်ခါသွေးပေးရမလား။အမေအပူရီတကယ်ပြောတာညနေနဲ့တူတူနေမှကျွန်တော်ဘလောက်တနက်ခါသွေးတက်တယ်လဲဆိုတာပြမယ်။ပြောဝေသူပါတာရည်နေပါတယ်။တခါတရာတော့လည်းညနေရည်တဲ့တိတ်ခနဲ့ဂျင်နတ်သွားအောင်သူပြောတတ်ပါတယ်။ဒီခါမျိုးမှာအလိုမကျချင်တာတွေကမျက်နှာမေ့သွားတယ်။အတူတူနေကြဖို့ဆိုရင်ဇော်ဝင်ဝင်ရတဲ့အလုပ်တစ်ခုခုကိုစပြီးဇော်ချလောက်တော့လေပြောထားတယ်။ဆရာမလုပ်နဲ့ဆိုတာမဲလို့မိမမျိုး၁၀ရောက်အိမ်ပေါ်ခေါ်တင်ပြီးတွေးထားနိုင်တယ်။စကနေတုတ်ပြတဲ့အတန်ကပြတ်သားမှကြောနေတယ်။ဘလို့မိတ်ကလေးမျိုးကဒီလေတန်နဲ့စကလုံးကြကြန်းတွေကိုနားဆင်နိုင်ပါမလဲ။မျက်နှာလဲစကားနဲ့ရာဆဲသဘောမျိုးနဲ့အေးပါတွေးမှပြောမယ်။တော်ပြီဒါပဲမျက်နှာစောင့်နေမယ်တက်ပြေတစ်ချမ်းနဲ့လိုက်လျောင်းလိုက်ပါတယ်တွေးချက်ပြိုင်လဲဒီအချင်းရစီရောက်တဲ့အခါတယောက်တစ်ခုညင်ခုံရအောင်ပါပဲသူကပိုစိတ်တူနေတဲ့အခါသူကစိတ်လောက်ပြီးတော်တော်နဲ့မခေါ်သလိုမျက်နှာကစိတ်တူမိပြီဆိုလဲသူ့စကားမပြောဘဲစိတ်ကောက်ရထောင်မိတယ်နေုံတွေးရအဲ့ဒီကြောင့်ပြောလို့ကျွန်တော်အဆင်ပြေမှာမဟုတ်ဘူးမျက်နှာရမဖြစ်ချင်ပါနဲ့ကျွန်တော်ရမစပါနဲ့ကျွန်တော်စိတ်ကိုမျက်နှာသိတယ်နော်ကျွန်တော်မိမတယောက်ရဲ့အမိတ်ကိုဘရောမမနာခံအောင်အဲ့လိုခင်းညံ့ရောက်ကြတဲ့မှာကျွန်တော်မပါဘူး။ကောင်းပြီလေဒီနေ့မဆွေးနွေးတော့ဆိုရင်လည်းနောက်တစ်နေ့ပေါ့ဟုတ်ပလား။ဇောဘရရဲ့တီဦးသူကြည်လေတဲ့နေ့ကိုမျက်နှာစောက်ပေးရမှာပေါ့။ကျွန်တော်ဘရရဲ့တီဦးသူကတော့မပြောင်းလဲဘူး။ဒါဆိုဒါပဲကျွန်တော်မလောက်ချင်တဲ့အလောက်ဆိုရင်ကျွန်တော်အဖေတော်ခိုင်းလို့မရအောင်။ဘာမဆိုကျွန်တော်ကိုယ်တိုင်စိတ်ပါမှသူများပြောလို့လောက်ရမယ်။သူများခလုံးနိုင်မှဆိုရင်ကျွန်တော်ပါလေ။ကျွန်တော်ဆက်ရောက်လူသားဖြစ်တော့မှာပေါ့။ကတိကတတ်နိုင်လာတဲ့ချစ်သူကိုမျက်နှာပြုံးလို့တာကောင်းရမိတော့တယ်။တော်ပါပြီဇော်ရဲ့တွေ့စိတ်ချတာတော်တွေပဲပြောကြရအောင်။ဟုတ်တယ်ဇော်လဲလွမ်းတယ်ချစ်လဲချစ်တယ်မျက်နှာပါပါလေးကိုဆွဲလိုက်ပြစ်ချင်နေပြီ။ဟင်?နှကန်လေးစူပြီးမျက်နှာဖုန်ပိတ်လိုက်တော့တယ်။ယင်းတို့ဟာသူမရဲ့ဆံရွယ်ပြော့စစ်စစ်လေးတွေကိုဒီတာပဲဖျက်ချထားလိုက်တယ်။နဘူးဆက်မှာညက်ကလေးပန်နေရတဲ့တီလေးနှစ်ခုကိုပူကပ်ပြီးတက်လိုက်တယ်။နကောလေဆူလင့်နေတဲ့စတော်ဘယ်ရီရဲ့နက်ပါတဲ့ပန်းစီရဖျော့ဖျော့လေးတည်ပြီးသားမျက်လုံးကိုလည်းညုံမမောင်လေးဖျောက်ခနာနဲ့ချက်လိုက်ပြီးမို့ဂျင်းနက်ဆွမ်းမှာထက်ချင်မိတယ်မျက်နှာကအရှောင်ရှိတဲ့ထဲမှာအဖြူနှစ်ပတ်တက်ပန်းရောင်တခွားရောင်လေးတွေကိုနှစ်ပတ်နဲ့ကြိုက်ပြီးအနည်းရဲလေးတွေနှစ်ပတ်တော့မို့ဒီနေ့ကတော့ဒုတိယကြိုက်ဆုံးဖြစ်တဲ့ပန်းနှုတ်ရောင်ကိုနဲ့တိတိကောက်ပေါ်ကခပတ်ကွေတေးပါတဲ့ကြက်ကေပုံစာလက်ရှည်ကော်လာနဲ့အပြောက်သားကုတ်လေးကိုထည့်ဝလိုက်ပါတယ်။ပြီးမှအောက်ဘက်ကကောင်ကလက်ပြလက်ပြီးကျယ်လင်းမှုဇော်ပါပြောမလဲတစ်ချက်တွေ့မိတယ်။မန်ထဲမှာတော့ဒီလောက်ချင်းမဟိုက်လာပါဘူးလေ။ဖနက်စေပေါ်မှာကြိုတိုက်ဖနက်ပန်းရောင်နဲ့အညိုကြလေးကိုခြားစီဖို့ပြင်နေခိုက်တကားစီရပေးတဲ့ချူချူမြင်လာပါတယ်။ဇော်ကရီယာဆောက်ဖို့စိတ်မရှိလို့တက်လာပြီလားလို့ရုပ်တရက်ထိလိုက်ပြီးမဲ့ဘဲတို့ချက်ပဲဖွဖွနိုင်ကအကြာကြီးဆောက်တက်တဲ့တင်ချိုးရဲ့အမသားကိုတီးတဲ့အခါမျက်နှာကချောက်ကြည့်မနေတော့ပဲတကားကိုဟာဟာဖွေးလိုက်တော့တယ်ဟာမွေးသွားပါလားတင်ချိုးရဲ့အပြေအားပြန်လာတဲ့ပုံစံလေးကမျက်နှာကနွမ်းမနေပဲလန်းဆားတဲ့အပြုံလေးရှိစမြဲမျက်နှာကတင်ချိုးအပြုံကိုမျက်နှာလေးရှုပ်ကပြောင်ပြရင်ဆိုလာမယ်လေအိုးဒါတော့အရာလာနေရကိုအပြာမဟုတ်ဝင်လာခဲ့မယ်အေးပါမအိပ်ပဲစောင့်မယ်တင်ချိုးနဲ့မျက်နှာကကော်မတီတစ်ခုတည်းအလုပ်ဝင်ဖြစ်တယ်လို့တိုက်ခါလေးမှလည်းနေရောက်ဆက်တူဝယ်ပြီးနေဖြစ်ကြတာမို့ညီမလိုပဲဖြစ်နေပါပြီ။တေးချွကကကောက်လာစွာသူရည်စားနဲ့အမြဲတမ်းလိုလိုအစီပြေနေတတ်ပြီးမျက်နှာကတော့ဇော်နဲ့မကြာခဏပြဿနာတက်ကတေးချွကိုရဖွင့်ညင်ညူတက်စမြဲမဟုတ်လား။တခါတရာတော့မျက်နှာလည်းပဲတေးချွလိုစိတ်ရှည်သဘောကောက်ပြီးနားလည်မှုပေးတတ်တဲ့ရည်စားမျိုးရခဲ့အကောင်သားလို့တွေ့မိပါတယ်။ဒါပေမဲ့ဒီဟာဇော်လိုတဇုတ်ထူတူတန်ဆန်နဲ့စိတ်တူဒေါသထွက်လွယ်လာတဲ့ချစ်ကကကောင်လေးတယောက်ဟာမျက်နှာလူကျင်တဲ့ပုံစံမျိုးဘယ်တော့မှဖြစ်လာမယ်မထင်ပါ
kèm nhanh nụ, xin ông mẹ nó. Rồi sau này ai xây xù mà, tôi à chạy tí cha chạy mì xoay lê, tay tí cha rá tí là. Ê bà, cơ lạ, xếp xếp xây cao mà là nèo. Nhanh nụ à gì ta nè, cao tí rồi cao hà mà về. Ê rì lô khu tương lai mì rè, khăn à chạy rồi, xô mau rè, xù bà xô lô ca phiêu lê chè, tê tàu lại bà lại yê, bì chạy mì nì yà rè, xô yê xù trì trình nhanh à chá lê cô, nê tê xóa nghe nè mì rè. Chim yên nào mì lại, trên thả rè xây trì hà, vì yào tòa xì mì bè bò. Số phía trước thì hà lệ, xài nè tòa bì, biểu mẹ biến trả rè phía phía tà tà sạc gà lâu rì hà lệ, xì rè ô tích chạy, ngâu xù tòa chạp dạ bà yò là. Chì lù nè bè, à lâu hà mê tù bò chạy bè, thà vò xì xì mèo tòa nì yà mà là. Số à ạ kèm bà lạ xòa, tù mẹ nù chì nì rào tì bì, chì bè hò lè gà, mẹ lâu tù phè mẹ bà rè. Mẹ nù chà chào tì chà bà nè xòa, cầu yù nè rè mẹ nà lì bò. Tì chè mà, số yè, hà phò lì gà mì là rè. Soa polare phone number ở GP zone che che phô bay phi lại bài tu piu mu ko nyan no a nyam ma kou ne ba lo bay phi ta le ba du mu le sa su re kwa o nyan no ti khu mi shi u so ba ro ma hou ba u nyan no che de lo mai kli chao le ma hou ba so ta nge che ma ta nge che so ye ba lo mo pyo da le ti ka a chwe taung ni lo ba lo a ra chao pyo da nyan no ma ti ba u Palopoe shoupi di kao nye taro, soro a le tu bia bi pinya pi tara. Wan te be shi kai lai te. Di kao ba ma ma tan nai ro, tu ma siya pesa che bi shi tare. Ani pesa o zo siya, da ji ji pia tao ni ra kwa, doro che te kao. Ano so zo mo bi nai te, mo bi nai te wu pio lai pa la. Ha, pe pia me le, di kao pa pia ni ya la. Da ka shao ren ni ya, bu kao ne mian nu liye. Bora re kai sa mian nu mati ba u. Tua aku itiao style ne, nyanu mesin liku, piakane langsung nyipi sure. Kakang mau, syaware, mipoi ma kaya sekena, nyanu leo la sau kai tapi, katoe lu, kia caya bersuma, kemakata leo lute. Nyanu leg liku tu, lulai te akarai, shire maha toare. Tu cao lo cho nui tuyare kasa cheo, tu tiba mela. Nyanu ka tu tiao tebe yoji aku swa, chitaro, Bawa ye te chay chay ma, tu sakne le dwe piyo kye kanai shiba ma la. Nyanu ma asato pi tay siya nao cha, se tu tiyao le ma shi u li. Saite ma so ne wuya ma so yu mi de, pa chao ma le ma wi de ma. So ga tu toa sa ni cha ho de ma we, bu fi toa sa ga, apya ma a chay so ni di da chao, kara wui na ro pe gu ka u di la wai. Mu chao ma say bu mani ne no, gu nai cho pay ta chen ne. Ho la. Kaijia peka kao mawi la ro, miru ne li le pya le ni re, gano ji uye ye taya la pa mu wo, ji nu swa kaza ya re. Pe ti mao ni ma le, di na we pa mao ni a ba. Mao ni pa misha bu no, so a ji re. Si ne ni a ma we sha ni ra. Machu machu pyo li ne sai ji ka, ji se re. Nyanu ye, jano ru chetu pya ta le cha ni yo, nyanu chao ta, sha ta ma ti ba re. Amao tiya ma ko ba u bia, lu kamiya ma yo ma ji ne. Ma yo na ro ma hao ba u. Kamiya ma mi be ne, ba kwe ye ma ma yu u. Say cha. A lu piyo ra ma hao ba u so. So a che tu so dwe re piha du re, ka ta cho ya cha ya si, te pe ao ma pe ka ya lai te. Ta su yi piha toa piha la lan shao re du re ka re o ji ro me. A ri ro jo no bilu anna ka ya ma le. Ma ka ne bo. Nyan no sa ka go tu a, na ka ta cha kai ji ka, Pyo gine yi kwe re ate pe lai te. So no? Pa le kwa, mao yi le mao lu, lu ri ti yi le shi lu, ayu la ro le tengi che shi ni lu, alu jiwe a chao pya ni ya ne. Ta ka ha ma yi si si ma na yao. Ma ji ma na yi ju yi, miya nu pa gu na shai te, pe yi si ma lu shi ni ro, tuwa ate ye ka na ka le ko ti tui wu ju za re. Miya nu a shang pe ro, tuwa miya nu ka o, ten cha ao, shi tai sui yu ka, tu na ka nu nu ri ya, Nyanu gu nyi ta swa ti tui la re. Shishen ne miya lori mei ka, tu ye kwe ma miya na wai po, a ka gwe yu mi re. So a ro miya no me si liu, sui yu bi mo si re. Miya na liya mo ba o gwa, pa pi lo le, jano o shi lo la, yi za ta ra shi siya mo shi ba o. Tia yao zi ni ma shi la si ne, shi kou ta re rao tu te ni ya ba re. So ya yu yao ma zi nu lo, ma ni te lo piya mo hao ba.
ตาริเจ้าเลยโซนยาวเจ็บบวกขี้อตุซาเจ้าบ่เส้นเสรีการเรเทศิจินะโซซิมากูบายเวงเวลิชิจินะเจ้าตัวน้ำเลยตุซิมามีบ้าไปเรกาเนมีบ้าปีเรปัสสาริชินีระอาหูจีเทนีเดจีเนตุกามาเจ้าลุจักกูกูวิจัยปีกาเทปีโยเจปียาเวสุระเนมันเอพยาจีเก้ามาคุยตุมามิชิโรอพยาไซโซบีสุบุเจมาลุมัจิมันะไอบัวเซมิบีสุบาร์ เป็นมาเลยต้องเสียภาษาสวัสดีพ่อเตี้ยเลยแต่อากูแต่ทิ้งจีเลยจะเกิดเรื่องมาตู้เป็นยังไงจะมาไอ้พวกอะไรกันจีบีจุยทำมาไม่รู้เลยเป็นยังไงที่เล็กแค่ท่านไหนมาไม่รู้เลยอะไรก็ใจคุณลุงมาหน้าจีจะคอยตาเนี่ยงาแต่ที่ตาสูบีแล้วมาทางไหนออกมาล่ะไม่ว่าไอ้พวกเว้ยยังนั่งเงียบเนี่ยจะจังบ้าบีจะยังมาไม่พูดละจำเยอะเพี้ยจุยเลยตัวพวกมาจังพูดบิดาบ้าอาช่วยใจจะเพี้ยเสียมั้งสิ ตู้ผีเนี่ยเราก็แต่จะพิจารณาสิตู้ไปเนี่ยเราก็แต่จะพิจารณาเดอะไรจะจูงมาใจมาตีเลยตู้มาพิจารณาไม่ได้เมียนัวเบอพิจารณาสิ่งที่เราพิจารณาส่วนใหญ่อาจจะเป็นภาษาสองเดือนเนี่ยเมียนัวไม่ใจเปล่าเมียนัวรู้มาใช่ไหมชาติคุณเนี่ยใช้กระดาษคุณตั้งมาตีบีเนาะเมียนัวได้ข่าวจะมุทาร์สวยแล้วมันจะไปอาจจะอีกตัวหนึ่งไหมล่ะเพราะภาษาสัตว์มันมุทาร์เนี่ยกว่าโอ้ดาราจะมาเข้าเปล่าเมียนัวส่วนเนี่ยมาคุยเจ้าสวยคุณจะเจอไรแค่
เจ้ากูเข้ามาเอซีซีสิเนตอนนี้รู้ยาบาร์เร่อะไรภาษาเกาหลีอ๋อรู้ยาบาร์เร่ที่ก้าชิดยาเบ้ซอมมันเอาเนาะฮะจะเก็บเบี้ยวละคู่เบี้ยวเบี้ยวจะเข้ามาจะน่าหน้ามาเช่จะน่ามีบาร์เร่จะจะเบ้พี่ชายเล็กหน้าบ่จะจะพี่มันทำไงบ่ตัวพี่ขอจ้ามาเบ้อะไรใจช่วยมาบ่เสียยาลาบีเฮ้เฮ้เจ้าเนาะจริงกันเลยพี่ฮอบบูสอบบูกะ จะรออากูเล่าเพื่อยาวจามิวเบ้ยันเอาปากเอาเพื่อทาร์ตุเลก้าสักเนปเฮดวาบีอามกูยาวจีปลุกเชลเล่มาเชนเนบอขมยาเทจียาวจามิวตัวชาไลเปียวคเนมยันอาเปียกาตูโจดาช่วยตัวเร่ยันนูเล่เทมอเปียวมิเอลนักฮาเล่พิกายทากาเนียนเตนิมิเดจะเปียวเอจะปีปากเวจาบุเวชีเดซอามาดูเปียตุกาจักกูอันเองเอจูพูไลเต วิโรสิกรัตเลยเท่าอยู่มินิพอนชัยฮูเบลเลนี่เดจะหามยานูมาจิมันเป็นเนี่ยมูยาตัวเบสไซสุยาเรชิตีไมกลียาไซกาบูบิมจันยานูเลตุสไตพับบีแต่เพลเนียมาละยานูอาการยาสิไลเดเพลเลแล้วมาจีเวตุมีเดเปียมลุเปียเชกาบูเจชาเรียเปียปูเมยานูอามาจับเป้กานามาฮูเบดิเป้ชาวนี่เดยาจิมูเช่าเจ้าเทเลวิวิมตัวเย มีเรื่องตุเรตมีอยู่ที่ไหนสวาเลซิมชอบะไม่กลัวริกาชอบปีชอบมวยชอบเตปีน่าหนอเลยอันนี้จะป่าตัวจัดเจดีรอสักเรียชอบเรื่องเจ้ากูมาเล่าเรื่องการสู้มาเบ้คิมยานัวจีรอชอบเรื่องเปียวปูสูบอโมยาปะนุยาเต็มวยเอชาปียังจ่าเลยเจ้าเอ็นเอาปามาเอซิซิมิคนไล่ปามาตุเยลุเทียบิเมจะเกิดอะไรจะตุเรพิลารอมาตุมาหาจะทำยังไงเนี่ย เอาไม่เปลี่ยนชื่อเลยกูไปบอกว่ากูที่เศร้าเช่นตัวมาตีอะไรตัวมาพิจารณาที่กูไม่อยากพี่เอาพี่ตั้งใจน่าช้าไม่สุดเลยสูบพี่เช่นมีชีเดสัวเลยไม่กลิ่นเจ้าก็ลุยเอาปองตัวเอาซาปีเราเอามาโซ่ไว้พิจารณาเนื้อตัวเอามาโซ่ก็สั่งมาแล้วเราเข้าใจจริงเนี่ยเจ้าจ๋าสุราเอวเนี่ยเอเจ้าอุซีไม่มาเจ้าเอเชมาเวมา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 เชมาบ่ป้าเจ้าไม่กลิ่นสกัดของมันจะน่าขับไปน่าไล่น่าป่าเล่ายามาเลย มาเช่นไหนสวัสดีสุพิจเจตัวอยู่สาวปีโบสิมกัวอสวยแลนเลยมาท้าเจกามาลีเจ้าเนี่ยเปียตัวอยู่ไปยี่เลยน่าจะกามาลีรีล็อกกามามยาจีอายุจีรากัวเอาสียาวตัวปีมีนัวตู่กายุลำชูบุเวยาวจะเจ้าเนี่ยมานาเจลำมาชิบานเนี่ยจอกิมยานุขมยาเวมาตัวเลยไหมสวัสดีสิวเลยมาซาตาปานเนี่ยสวัสดีกูปูบีมาซาตาปานเนี่ยมายาว ยังกลิ่นกายอีชาสูบยาพวยได้เส้นยืดเต้นนี่บารีเขาวิวยาใจเข้ามาจะรอมยามมีไปกองเลยบีเมียนูรู้เข้ามาเลยว่าจะมีอับยาเล่เล่ลิตาชีเดเต้นจัวรอไอพี่นี่บีตัวมากาอับปูปีตอกายเลลุเล่ไม่เมียยามาชิวเลยไม่มาเจ้าเย่กางเกงเจสุระอาจจะยังในไอชาวเย่ปอจะกลับไปมาพิลานในเรียร์เดจ้าบุราเวเขาลามติ
เมื่อหนูอารอชิตุเนตเวตัวลาเลปับจะลาเรไมเคิลเจ้ายามยันนานเนมาจูเบฮับบาลียะยูนวานิเคเรก้าวสู่เซตอาพยาลีเนสันเวลีเรกับปุกยูจานิเรไมเคิลเจ้าฮะยันเนเนมาอัตุเนสวาญิเตนิเรบ่าววิชิปปวานเนดรีเบปอเอเอลูลูเชสิทานิเยตุไม่ก้าวเนมาโซจาวริตาจัดเลเลสินานิมิเร โซอายุยานเนี่ยหนูไปเลยเรื่อยๆนี่ยาไปเมื่อจะตายโซอายุยานเนี่ยสกัดตายเลยฮะตัวมันนั่งดามาไม่รู้ช่วยไหนปุ๋ยเราเชื่อแค่นี้เลยโซบ้าเจ้าก้าวมาเนี่ยตัวมันสนาเรียวอันนี้เราเสียใจไปยาร์เลยลูรีพี่นี่จ้าเลยน้าเลี้ยงมือสุดเลยยาแม่หนูรู้หน้าอุจามาชิมนี่แค่ลูละโอ้พี่เราตานาเลี้ยงมือสกัดเลยต้องรู้เทปไปเมื่อจะไปอาเจ้าวันนี้ใช้บ้าบี ลูเจ้าอเมริกาน่าเลยคุณลูกปีไหนบุมาเลยกูบ้านี่นายลูไม่อยากจะทำอะไรสุราชินายดีอาเบวาระดามาเนสีไปยันนั่นเลยอะมวยใจนี่เด้เต็งชูไซทาร์เรจมวยเนสีไปอย่างเลยริกาปุ๋ยอาลันซานิจาระกูโซไซซูนี่ดามาบีเมลวันเลยลวันตัวยาร์เรจิกากาไซจิเจเจเมียนเราเลี้ยวเจเจโซพี่เรสกาเลี้ยวเลยเมียนเราไม่ไหน จะขาดการรอเลยตัวใส่ลู่เลี้ยนนายสวะไม่กลิ่นเจ้าโป้จีนังยังจะไปเลยโซเย่เมียนูรุนี่เอาขนาดจ้าน้าเลยรวยมาเนี่ยมีเว็บที่ป่าสิมาพิเลเร่เอพิมยูเมียนูมาขันสานายสอนในแต่เต้าเราพิเลจมาเร่แต่เต้าจ้าใส่ชาตาสวะเชื่อเมียนูตัวจมาเร่เมียนเราเลยรวยไม่ไล่เสียเปียข้าเพื่อไล่เจมาไม่ตีเร่แต่เชตาตัวเต้าจ้าเร่เจ้าเลยเร่มาเจ้าเลยเน่ เปรอมาเมมเมาเนชีไม่เนรเวียนยาเวียที่จาริกูเตจูเลยเมจตุเลียกูเตกูเยเยสเซควมตัวเนควมตัวบ้านเนเตเซเรียมาเตเซดาเลียมยานุยเจ้าจูเวลาเรอามาบาเบโซเยไม่เนควยายมยานุเลอเตจูเลยเมลุชิมาเยไม่เนกูดิลุเวียมาเจ้าสมเม มวยไปยาสิเน่โซยันโนมามาเลกิสัตคูมายันโนอะไรเอชอปีต้องมายามาละที่โชว์เวทเต้เล่จิมาไปตัวยามาละจันนี่เนี่ยเล็ดชับเจเดค่ะโซเบียตุลูโซมีบ้าไปเรอิงโปยันนางเงี้ยเนี่ยเจลาปีตุลูปีเรงวินเน่เล่เวคาบวานเน่เอเยียโชว์เบสเตปที่ยามาละยันโนเบอปะเจ้ามาจีปีเจลาเลกว่าโซปะเจ้าอาจจะจีเนียละเล่ยันโนหาตุเน่มวยไหน มาคุยนายนาทีชาตลูเบตู้จีจุยมาพี่นายมาเลยเชียร์กูมีตัวบีชิลีอาพี่ลาบาร์เลยเจ้าจ้าสุราบาวเอฟซีเอเนงเยรอเอชจีอากูเจียกาวมาบาเวอากูรอสกาสามาแค่จีเนตุยเอชจีสูไซเดอร์ดูนาวคาไอทาวเชบัวยามาพี่มาลีลาเยลูมาไซเยมามิโอลีเยรามะมาในเรานาชาพี่ลูมียาเนลูจีอาปอมยานัวโยบลาวที่เอชอปีที่ขานายสวาอาชิมามูเล ตู้อาซาเกรียมาเช็คให้อาการดาลุเดชัยเดชัยแนวท่ายาจีเน่อาเชสุราพยอยาเรค่ะปานิมาไนซามิยาอ๋อพยอยช่วยจีนุยาตลุเซงิยาเวสุโรเล่เดชายารีไลมันมิวเทมาเร่คุดลอสอนเนปตะปีเซอินาวเชพยาเรจิริมยาบีอาซารัวโฮเชซารัวยานุเล่จะเล่าที่จูมจุยเจตามมาตู้มามิโอเล่เป้เชตัวเคียระ ตัวมันนึกว่าจะเต็มยี่ปุ่นทับีมันนึกว่าตู้ตรีมาทำไม่ได้จ้ะตู้ใส่เดียมาแค่ไม่ยานายพี่จะยามาตู้ไปเอาฟงสัตว์เว็บจูซาเคียร์อะไรเลยอืมอะไรเนี่ยมันนึกใส่สูมาสูเน่จรวดเนี่ยไอ้ไม่ยาเบ้เต็มชูโกมันเจมันเน่แต่ที่ยาเยี่ยงยิ่งมีตู้ตัดที่พี่เอาผ่านที่แค่เนี่ยจะยากแค่ฮะน่าตัวค่ะมันนึกชื่อไม่ได้ที่ฮะโซเล่พี่ตัวเนี่ยมามายาอะไรเนี่ยก็จะนึกหนุนเนี่ยเนี่ย ไอ้มาเอาทำมีก็เลยจะไปยาแบบจะนุ่ยทาร์เออาทำมีก็ปากกาเลสโซจะไปเอ็กฮามาทัวร์ซานิใครมาบ่เต็นชัวทัวร์ทัวร์เย่มามาใส่เดชเชียวพูดทาร์เอใช่เงี้ยรัวก็จะแค่เร่ซูงเงี้ยสักกูใส่เลยเย่ลีเดอจูบยาลุยทัวร์ตัวเอใช่มาโรจันโอฮาวันเอเกียเร่เอ็กฮามาสบายปอมาจินทาร์เอจูโฟอันนี้เย่เลกาทามีโรเต็นชัวเนี่ยมีโนเจ้ามีนาเจ้าจิมีเร่เต็นชัว ก็ฟังมุพี่นาวตัวคิดชวนนี่เลยเอ๋เข้าตาเบ้เต็นจูกาตัวยิ่งซาเลยจะเนตุรีเน่ฟังพี่เลยได้ไม่ใช่แต่เงี้ยเจริญไม่สวยเลยชาวฟังเลยอันเลิกให้ซาเลยจัดโตยันนัวไทยค่ะออปเปอเรต้าเลี้ยรามุ
Mama sinh ra mình đi đâu cho mình sai phong thú lại bà đấy. Hello, chú bị mẹ ta một bì đàm mộ. Em ấy chỉ bảo xin. Cháu ở Aditya, nhà bé đã khá sát ra chào, nhà nó thật sự chỉ chế xóa thú lại bà đấy. Khi nhà nó này biểu tình này đấy. Học kệ, chúng ta nhà nó bà, ở khu biểu ra bà tù bà lấy. Mà cha bù rè ta sẽ yêu cha tự uyệt ta chào, nhà nó nhà mở câu yên, mẹ cô thâu lại bà đấy. Khá nào lý cài cha bà? Học kệ. Phong khuê ô nà nè kè kà, sao nì ra chào, tên chờ kà bà tù lè lò mì rè. Mà tì ưu, bà rè lè. Khá nà kài chá rè. Tên chờ à phà xì xà âu sắp hà nì rè. Nhà nô mà tà phè à xà gà lạp yô nô, nà sùi thà yà rè. Nè nè chà là rò, xì mì xì bè, hè lò lò chà mạ tà bì bè mè, hò bè à xà gà bè mè lù ô, bè thì tòa khò nì à tà lè mà tì nà bè, tà chè tà bè chà nì yà rè. Hò bè à phù thà rè, ai kì lè tà chè kà, chè vì yà tà chè, เสกาพี่ตาเนี่ยพักไว้ตาเรื่อยๆมาเต็มกุ้งจานียาบ้าตีเลยตัวฟงไก่ชาบ้าสุดรอลูมุยยาฟงชับเจลัวเลยมะกาวพี่รอเสกาพี่จะเนี่ยตัวไปรูมาเลยมาตีรอเสียอุศิอาสเวสับปีน้าสุนียาละลูอารมณ์ยันน่าเชื่อไม่เนียบ้าบีเต็มชัวจะเช่นแรงที่เลยยันนูกามยันหนาวอสวะกงเชื่อพี่เลยฟงเข้ากายชาละเล่าเนียบีอ่ะฮู้ฮัลโหลพี่บ้าเช่อามาลีโจมาตีเย่กูรอโชอัตตาปีปีโลสามีนี่ อะไรโจมาตีเย่กูรอโชอัตตาปีปีโลสามีนี่พี่ตัวบ้าบีฟงไก่ชาบุมลูรบ่าวเฮ้เฮ้เช่ยันนูอังไงมีตัวอาเซ่ฟงไล่พี่ตัวบ้าเลยไล่มาพี่เขยน้าสาวจ้าไล่อะไรกันชีตาเข้าเอาจุ้ยเฮ้ปะพี่โลเล่เบียอาสาวปลุกเอาหนูเล่มาตีฟงไก่ชาบ้าสูบีสามีนี่พี่มาอยากบ้าบีสูบีชาตัวละมาตายเลยยันนูจอรีป้อนในตลาด เดี๋ยวชัวร์จีไล่เจเนี่ยบางจีด่าเลยยันหนูว่านายาพี่ยันนี่รอเลยอะไรไม่ใช่อะไรไม่ใช่ตัวอ่านี่จะได้หาเลยลูรีพันแม่นี่เลยไม่ติวอพยพมาด้วยลูกอ่ะรอป้าสวยใช่ไหมมาพี่ป้าอู้ยันหนูรู้ฟังตีชาอันยาจะมาบ้าไหมน้องมั่วสวยฟังตีเยรีโอพาลูกมายาวซาเรลูอายาจ้าลีล่ะอืมยันหนูจะไม่ซาลานี่มาปอซาเสียละเนี่ยน่ะไม่เอามีด่าละ เอ้ไม่เลยเขาเจ้าสู้นั่นไม่ตีเลยสู้หรอกตีเจ้าเจ้าอยากเอาหน้าตานี่มาบ้าเดี๋ยวจะเชิญเจ้าไปเลยยันหนูเลยเสียดายแค่ตัวเลยถ้าสู้ไปถึงหน้าตาเลยยันหนูป้าวจะตาวเจ้าเจ้าอยากเป็นเอกก็กูรู้ว่ามันตีได้ใกล้สัตว์กูก็ไปรู้พิชาลอยมาเลยลิที่ห้าสัวเจ้าสิสิเนี่ยสิ่งแรกที่เลยกูทายอยู่ปีงาต้องรู้สิ่งแรกบุกก็มันสมัยป้ากูจะเปลี่ยนใจเลยไม่กว่า ป้าใจเบลเลยสกับเจ้าคุยยาระป้ามามาเปลี่ยวไปเนี่ยที่ห้าสัวก็สิ่งแรกกูอาป้าจะใช้พลายไปปีมาตั้งยี่จุดเพื่อมีน้ำมันเล็บไปเนี่ยงาตู้จะน้องใส่หัวซาลุไม่ใช่ไปยาเสียลุสิเดียเฟียลุพี่ว่ามาละมาพี่ว่าเบาแล้วว่าเบ้ไม่เอาใส่สุดตัวเราไปโซบสิเลยอะไรมีเลือดจะน้าเบ้ที่ฟงนับป้าปนเอียก็ใช้ลุเชื่อกงเบ้มาพ่อว่าเอาใส่ชะ ตัวที่พี่ก้าวเข้าไปบอกฮ่าฮ่าไม่อยากตัวพนักงานช่วยบุรุษใจตัวอะไรเลยต้องเลิกขายเหล้าชีบีตัวนี่เลยเป็นสูตรกรรมนี้อภัยเรนเน่ก็ฟิลาต้าบีงานเลยเว้ที่ใส่ได้มาชีด้าเว้ตัวสกาวเป็นพี่เนี่ยเว้ตัวชีเนี่ยเนี่ยน่าเลี้ยชูเนี่ยเว้แต่ไอ้เจ้าเนี่ยสวัสดิ์เจ้าสนุกแบบเจ้าพี่มินี่เลยปัตมาสาวที่เอกะตัวกรรมนี้มาป้าพ่อชีดิเลมตีไปไหมเขมยานุกาสเบลล่าลีท้องเพื่อทับีเลดายมาเล ปัตมยาเลสเวลีเลสุโรนายรวยตุเลจ้าลูเจ้าเชลปานีระสว่างงี้มีตัวเลยชุนิฟาร์โรตุรุกอมนีเอวุสองเบวุชาราบาคอฟิโมจาวเจโบเลปยาลีเนอเชอเอาเซดูชีเทวุสองเลบาแต่ชาเก่ามาลีเรเลอารมณ์โยปงซารีอเซอตัวจูอจูดูบุสิชาราบเซเปเมเขมยานุเยมีเรเจเนตัวนุเรก้าวเจ้าเยพิวเรอตาเยเยฮะอารมณ์เจมา ล่าไม่ได้เสียเลือดลูกข้าสามีเดไปกูอะไรอย่างเนี้ยเจ้าสบายเนี่ยน่าเลี้ยงกูไปใส่ชาเรไม่กลีบะตัวมากาใส่เรามาสบายใจอพยพนี่บ้านชินีเรลูเรกูตีชามจีตัวมารู้เจเจสการีตาจุดจุดเปลี่ยวไล่ชิมอไล่เล่าหนี้จ้าละพารีจะเล่าเปลี่ยวเสียมยาจ้าเนี่ยทะเลมันตีบะตีห้าสัวมาอากูรู้เขมียาเรไม่สุดเต้ายาปลาตีระเจ้าเขมียาโนกูคู่เวจีเดปอดใจตัวจิโลกามาเพื่อตัวมาอย่างมีเนี่ยดำเมือง
เลยใจจูอเมริเน่สวยทารกับยาปัวนี่จะเสพพลายยาดาเขมยันรู้เลยที่อเมริโอเลยตุ้ดบ่จามีเดมาจีน่าเสียกันนักก้ามาเลียตู้มาจีดาตรีมาทามีดาบ้าเวก้ามาเลยตรีทามีดาตุ้ดกุกุลาวจีเบเม่บ้ามาเอากาวเทมพอบเช่นักข่าวเจเจสิกาซอปองซาเอเดียเชียชูดีเจ็บเจนในเลยเม่ไม่กลีเจ้าตบ่จามีลาเอาเนื้อเชียวสุชาตาปาร์เร่เมลูไปชิเลมหอบบ้า อารมณ์เลยใส่จีนีบัวคุยยามไปมาที่มิตาลีตาแต่เช้าที่เช้าคุยว่าจีนีมีดามอยู่เพื่อเจจะไม่ตัวเนเน่ลบ้าจีเลยตัวเอลูกแค่จีนีตัวบาดาชายนี่เราไปกามาเลเบอลาจีปีตรีพิมพ์มีสิจินะอาจารย์เราตัวกามาเลเรเบก้าซาเตมิเนตาปีระคุยยับไปไม่พอดามอยู่เลยขณะจังบุเรตัวหาอพยพกามีเชียวยาเลสเซซามุชิเดตที่ตาลีเจ้าพี่นี่ร้านเนี่ยใส่บาลัยเม่ปีรอตัวเลือดเอท้าบ้าพี่สิรากาโรเลือดเทียจีเอ็มเซฟงเน่แค่จะเจ้าเฉมเซฟงเน่ ก็จะเอาไปพิสูจน์กันรอเลือดเทียจีเอ็มเซฟงเน่แค่จะเจ้าเฉมเมยุยมาคุยชินีเรสุบัสโลกาเลพิจารตัวยาโกจูเอพิจารตัวยาแต่ติดขับปีนิจาร์ตัวยาบัวจูเจียวยาตัวพิจารตัวยาสายาเรอควยเกาเรียตัวเสสปัตติคุยยาเรลูรียาเซย์จูตบอเรียตัวที่เข้าหน้าเลมีเรไม่กลีเรียลูอิสนาเรียอาลาโกพิจารตัวปีเรคาเฉมจีไน มาเลซานัยสุเรตึงอาซาอเมซิเรเวปีเรอริคาติอาโซสุเรกาลิเจฮาตามมจูเรอเมย์มานาคาจัจเจเนจัดยัยเต็มเมื่อมุกมาคาซาพูเรลุยเอคาจัจจัยเลเอพเช่บัวกูอะไรเต็มยอบีเชตินีดูโลสุนัยเดตู้เซวิซาเรเมนูเนจวยจิจินเนงาจูซาเมกว่าซีเกรมิคงเวรูเมนาเจบอมอบีมอทาวเยตูเปียวเรจามเมจูซาเรปองซาลา เขาเดจูซาเมสุระเอาจูเมลูเปียวรำเข้าปูงาเบไม่มามาเข้าอยู่ลาจูบุมาเซซานเนจารอมิยาวงางัดเชตุสุยงาท่าสุท่าไทยสุไทยงาตบอใจไล่นามาใจจ้าซาเลซาทำไมประกาศงาอคุทากะลูเปียวเชจิทากะปีงาเน่าเฉยไม่ยืนไล่นายาเมจางายติโอริเบตึงเอเจริกาตูปะเขาจูตูจูมิงาตูงาเนชิจามาตูดีเดตูมาเพียวบะตีฮาโซฮา เปล่าเลยใจเล่าจะไปกูพิจารณาแบบเปล่าเลยพอดีแต่ตัวเจ้าสุราที่สิจินเนี่ยลากว่าพี่เนี่ยการจะไปมาอย่างกลัวตัวมาละตัวสิเลตัวปอง่าตัวเอเชียก็แค่ตัวยามเมย์พาเจ้ามาเลยกว่าไม่รู้มาตีเบาให้เก่าอาจจะอยู่เลยจีไม่ก็มาเลยไอ้เนี่ยปอไอ้เบียวมาไม่เข้าปูจะเล่าสวยงาไปดูเลสุราตัวตาพี่เนี่ยตัวที่จีเนบีว่าเราจะไปเสียทำในอุลุปย้อนไหนมาละ แต่แต่เก่าในกาลิเจ้าตัวเฮ็ดที่ตัวเราป่าวีฮ่าฮ่าที่ฮะโซที่ฮะโซเอลี่ตัวกูตัวจะรอที่จีนอ่ะเป้เป้ใช่ไหมคุยจ้าจ้ามาเลยมันติวซาจีไลลี่มันได้พิจารณาไม่รู้อะไรใช่ไหมตัวงานยิ่งสักกับพี่พี่ไหมเจ้าบ้าละตัวจีอยู่เลยจีปีงานแบบมหาดีหรือเปล่าฮาร์นเอโอเคปีที่ฮะโซก้าก้าต้องเลยกูเจ็บไปอภัยพี่ท้าไล่เจ้ แต่เดี๋ยวมีอยู่สุชาชาเนี่ยเวลาเรกาจะซื้อเมียนูโยเต็นชูปาพายมาเข้าจิมิจาร์เมียนูรุนยาวตาคุณาเซเรฟอฟเดฮาประตูพี่นายมาเลยชาวเซซายเงี้ยคนนี้จ้าละเต็นชูอาเมียนูโกเซเวซาร์เกอมเนียเจ้าปีเจ้ากูชาวปีเชนเจปีนี่ละเมียนูอารอเต็นชูเทตุลุมเชอเบียดเซย์เทียลูเบยูซามิเดฟอกชาลุยาบาบีลูพี่ไลเจอแต่เลียจิตาเตเตเนสวยสามมุชิดารออเม มองมองเนี่ยน่าจะสวยนี่รอละตัวจะใส่เนี่ยน่าเนี่ยเชื่อไม่เอามาเจ้าอะไรดีเลยเมนูเย่ไต่เลี้ยพี่ชามนี่วะเนี่ยติชาราโรเชลุซาลาพี่มาปะนี่ใส่อยู่คุลุมิวคุลุคุลุพี่ใส่เชลุบ่ป้ามาจุ่มนี่เนี่ยใส่เสื้อเจสุระอะไรพี่ใส่อยู่ลูจีเนี่ยตัวบ่ป้าเข้าป้ามาละมาพี่นายเนี่ยเอาใส่จีลาเบบีเอาอย่าซาใส่คนละยามาพี่นายละมาพี่นายเบาเฮ้เมนู หัวกางารุไตชิลจับปะละเปย์อยู่ลาลาเลมติวเดี๋ยวจะเอาเชื่องูจีเอตรีชามิซาสูเรกางาเชตาบีไปดูมาเลกาบัวมาเซกาลิริเชวเพื่อปอยาเรสุญญาจิโมนิตาจาเรปีรอกากระเซอพุเรพุไลเรตเชียเลคุตโลลิมาจานิจ้านเมจิซิริเทียเมจิเดเชพเชนิโรเดี๋ยวจะเอาตบจ้าสอบเจ้าเยลัยเฮ้ทุรทุนิตลูเบ้พาเล่เมียนูยีเรเล ไปเจ้ามามาเพียวจะไปชิคเขาตัวเลยสสวฟอกตีเอลีล่ะ
မဖြစ်နိုင်ပါဘူး။မျက်နှာဇွမိတ်ညစ်ပယ်လိုက်တယ်။ဒါဆိုတော့အဲ့ကိုလည်းသိတယ်။ဟုတ်ပါမလား။သူမတော့အဖြစ်ရှာနေစေဖော်ကချက်မြည်တယ်။ဟော။တင်းချိုရဲ့အဟောဆိုတဲ့ရရွတ်တံမှာတစုံတရာအတိတ်ပဲပါတယ်။မျက်နှာဖုန်းကိုကောက်ထူးတယ်။ဟယ်လို။မျက်နှာလား။ရှစ်ဘသူလဲ။ဒီတစ်ခါဖုန်းကင်ချပါလို့မပြောတော့ပါဘူး။ဟင်?ရှစ်ဝါရတာမအေးတယ်အိတ်သေးဝေတော့လို့ပြောမလို့ပါစိတ်မဆိုးချင်းစကားဆုံးရံနဲ့ဖုန်းပိတ်လိုက်တယ်မျက်နှာလင်းမြစွာဝါရတာနဲ့ပြင်ငုတ်ကြည့်တယ်ကောင်းမောင်းသူနေရာမှာလူကကောင်းအပြစ်ထုံမော့ကြည့်ကလက်ပြန်တော့ဆက်သွားတယ်တင်းချုံနဲ့မျက်နှာတို့နှစ်ယောက်သားကန်နဘတ်ကိုပြူးပြူးပြပြလက်မှတ်ပေးမိကားကားမြန်လွန်းစွာဝေါကနေမောင်ထွက်ကချက်ချင်းလိုလမ်းမပေါ်ပန်တက်သွားတာမို့အခခရာပဲမြင်လိုက်ပြီးနဘတ်မတဲကွယ်လိုက်ပါဟဲ့တင့်မြင်စာကကြည့်လားရှစ်မြင်းဆောင်ကကြည်လားမသိဘူးတင်းလို့ထင်တာပဲတင်းမြင်းဆောင်ကကြည်အင်းမျက်နှာရောဟုတ်မယ်ထင်တယ်9000ကျော်လား2000ကျော်လားမသေးကွယ်လိုက်ဘူးအင်းတင်းချော်ရောပဲဩမျက်စိကလည်းမလီလိုက်တာနော်မျက်နှာဘာပြောလဲအိတ်သေးဝေတော့တဲ့အောင်မဲသူကများအဲ့လေဘာသဘောလဲမသိပါဘူးမျက်နှာကမကြည်မနှက်နဲ့နှခမ်းလေးစူမိတယ်သူနောက်တနေ့မှတီးကြွရတော့မယ်။သူပြောတဲ့ရေးစားစကားကိုနားနဲ့ဆက်ဆက်ကြားရတော့မယ်လို့လုံးဝမမျှော်လင့်ပါ။ဒါပေမဲ့နောက်တနေ့ရဲ့တာယာတဲ့နေ့လယ်ခဲတစ်ခုမှမျက်နှာရှိကိုဘွားကလေးသူပေါ်လာတာအမှန်ပဲဖြစ်တယ်။ယောဂါခဏလစ်လာပြီးကော်ဖီဆိုင်မှာထားရင်ခါဆိုင်တဲ့ကော်ဖီမွေးမွေးကိုတငုံချင်းဖြစ်ဖြစ်စိတ်ဆွဲကတောင်းနေမိတယ်။တင်းချုံမှလိုက်တဲ့ဆက်တွေးမှအုတ်ဒီမြေတွေဖုံးလွှားထားတာကြောင့်မျက်နှာအကြိုက်တွေကအုတ်ဒီချင်းပဲယူဆနေမိတယ်။နေရတော့နော်အုတ်ဒီဆိုအတီကြိုက်။အေးဟုတ်တယ်မျက်နှာကြိုက်တာအုတ်ဒီနဲ့မေကုတ်ဒီပဲ။ဟိုတယောက်အင်တာဗျူးလုပ်မှဖြေလိုက်။ဘယ်တယောက်လဲ။ညာကတယောက်။တင်းချောကပျော်စီစီနဲ့တတိတယောက်ဆိုတယ်။သူပဲအာရုံတည်းရှိတယ်။ဩရှာမရှိဘူးပေါ့လေ။တင်းချောကကော်ဖီပကလောက်ကိုပကပြားပေါ်ပြတ်တင်ရင်မန်ထဲကနေတစ်ဆက်မြင်နေရတဲ့တန်းစီရက်ထားတဲ့ကားစတဲစီစူးစမ်းစွာကြည့်ရင်ဟဲ့ဟိုကားစူပါစလို့အဖြူလေးဟင်ဆင်းလာတဲ့ကောင်လေးလေးယောက်တည်းမှာရှစ်ဆောင်ကကားတော်လဲတဲ့ကစားရင်ဝင်လာတဲ့တယောက်မှာညာကဖြက်ခနဲ့မြင်လိုက်ရတဲ့ကောင်လေးပဲလားမျက်နှာစိတ်ထဲလဲဇဝေဇဝါလေယောက်သားသူတို့တတရမျက်လုံးတွေနဲ့ကြိုတင်အချက်ပေးစောင့်ကြည့်နေမိကြပါတယ်ဟိုလေးယောက်သားဟာတိုင်ပေထားတယ်လို့မျက်လွှာချပြီးအေးအေးဆေးဆေးအမွေရတွေကထူးခြားနေတယ်လို့ပဲဒီလိုလေးရအတွက်လေးကိုဒီကော်ဖီဆိုင်လေးတဲ့အရာလဲမြင်ဘူးနေတယ်လို့ထင်မိလာတယ်အထူးသဖြင့်ဒီလိုနဖူးပြောင်စပေဝဲကြပြီးချစ်ကကစူရှက်ရှက်စတိုင်နဲ့ရှေ့ရတယောက်ကိုအရာမြင်ဘူးတာသိချာနေမျက်နှာအမတ်တမဲဖြစ်နေမိလို့သာဟုတ်လားမသိဘူးတင်းချိုကတို့တို့နဲ့ကပ်ပြောတယ်သူတို့ကမျက်နှာတို့ဘေးကစားပွဲထိရှောက်လာတော့တတရပုံမခိုင်မာလာတယ်လို့ပါပဲရေထဲတထိတ်ထိတ်နဲ့သိချချေလာတယ်သူတို့ထိုင်ပြီးကော်ဖီမာတယ်အအီခန်းထဲမှာလေးယောက်သားအမနာတာစီကရက်ကိုစီတောက်ကြတယ်မျက်နှာကစီကရက်မိခုံငွေကိုလက်ဖြားလေးနဲ့ရာခတ်တယ်လို့ဖယ်ရှားရင်မျက်နှာရှုံ့မိစင်ပါပဲဟိုဘက်ဝိုင်ကထူးခြားတဲ့စကားတခုမျက်နှာတို့ကြားအောင်ပြောလိုက်ပါတယ်အဲ့ဒီကောင်မလေးကတော်တော်ပြိမ့်တယ်ကွာတိလာငါဖုန်းကင်ချပါဆိုတော့တကယ်ကင်ချပြီးစောင့်နေတယ်ငါအတန်တော့ဆက်ပြီးကြားချင်နေသေးပုံပဲကွာဟာဟာမဲရလေကောင်မလေးတနာပါတယ်7မိနစ်ကြီးတော့စောက်ခိုင်းပြီးမှဟင်ကြည်စမ်းဒါဆိုသင်းတော့ပဲပေါ့မျက်နှာမျက်နှာလေးနေများခက်ချသွားပြီးငါတော့မေးမယ်ဟဲ့သင်းချိုတားလိုက်ချိန်မှာခင်မျက်နှာကဆက်ကနေထားရလိုက်ပြီးပြီရှစ်ပါစကားပြောရလဲဗျာသူတို့စပွဲနာသွားကခက်မမှန်ရဆွာလိုက်တယ်ဦးကြကြလောက်မနေနဲ့ကျွန်တော်ခင်မဘာများပြောမိလို့လဲဇော်ပြမေးပုံကမထီထီထီမျက်နှာကမျက်နှာထားတင်းနေတဲ့လောက်သူတို့ကပြုတ်စီစီနဲ့တော်တော်မောင်းစရာကောင်းတဲ့ဟာလေးတွေညာဖုန်တရေလောက်တာရှင်မဟုတ်လားဟာဘာကြောင့်ကျွန်တော်တရေလောက်ရမှာလဲလူပါလူအစ်စ်ပါမယော်ရီဒီနာလာထိုင်ကြည့်ကျွန်တော်အသက်ရှူနေတယ်ရပတ်ဆက်ကြည့်လို့လည်းရတယ်အောင်မာသူများတွေကြည့်နေပြီဒီမှာခဏလေးထိုင်ပါလားမျက်နှာကျွန်တော်လွန်သွားရင်လည်းကြိုက်တယ်လို့အပြစ်ပေးပါမျက်နှာရတွေ့လဲကျွန်တော်ငုတ်ခံပါမယ်ဟုတ်ပါတယ်မိဖြစ်ဆွေဖြစ်ခဏထားလိုက်ပါဗျာကျွန်တော်တို့လူရကားတွေမဟုတ်ပါဘူးအထင်မလွဲပါနဲ့ဟုတ်ပါတယ်မိကောင်ဖက်ခေသားလေးမာလေးတွေပါတာတော့ပါပါတိုးရှိုးတန်နဲ့ပြောနေပုံတွေကြောင့်စိတ်ဆိုးရခက်အပြစ်ယူရခက်အောင်ဖြစ်သွားပါတယ်
Duro now shout Aruaro, Majimana told the mountain nebo. Mina chu to light ole, Yanuya told Damianaga, Pidoyaga, Shetalura, Timide. Duro new regular timer with Taye. But at about now shiny arale. Now shut up, Mahopau, lower at Tilwenibi. How dare, the Hazo Yoga Tenida Javibia. To know, do my trip who need a Mahola. A matter mebe. A cool, a matter of Pidwabi. She wrote aloud now you jum a lot do. Mamare, now no, say Chibame, to get all to know our now dinner Mahopau. Mianu to know Chite Sura, a digital building a bar. Matimare the Hazo Zagata, Mianu Miana Lane Nimia to Abare. Be matting it to your tabby, he's as a gown, pian tap your year ago. And then me gun, you know, yay dead to are. Hope, barry, ya. Do your house in a belaber. Golly at the nabare. You know, the room, yes, I'll be like it. The room, mamma, set tiny boo, mina boo, and the killer at out. Joby, the madwame. Yaja for some, no? Did you cut a gap your mabba? Huh. Then to be nana saw tidy, came yanum mina liga. So sorrow alo tota remishido be, shes no nanny up the need. Parele. Pa, mam haupu, alaga. The house was he lepi, mere sounds you like it, came yano bonsalia, matimanane, tamimet yet the nile sane. Arinia sapi, so am yano boate, do we la kera pite, do the papa chickwe down or, yano bats out to lootin at pico, be like me the lesura, curati says amayaba. Now do a car, mare elu, now daya mi mesura, digero di pio piale, they know, they say chimide. To get old cuckoo salon me, a soma papsimile sura, jute tinezoma machida belly. A curo a sama get our way, jigwe one emide, to maha a sagrea so machitiba. To have miano machitide, miano a cinema titane, yao da diaba. Gay mama divi suaro, every make lady ha, a ma way she said didala. Shouted niagani, no piale didala. Mianuaro, luaro, jay may look, now so jo kaibu, a jay jay so piate. So go, mianu nalau tatea, a bitai deo zi pialu, peto bilai barome. Erare palam lule. Lupilai dome. Eh? Dentua mialo lipu dore. Kimianu bonza lea, e si se di dinye, loa do lo di quene bome yaroba. Dito, naboma nale sana mumishire chitu, namatata sino. Double rio, get in a nyapilai bi. Dentua, tapi shite. Palulune drew together Piatta Ketabi, so Yamalara Jacke Babi. Dihari, a metano de Tara, who told Booty to cook Retar the Lube. Kemiano gas big lego, Galilin and Yabi, Chituboa, Amadia, Alo Tetare, Saga lego, Ama Bote do Telide, Dita Sabi, Jinani the Mia Pibazido. So never that the Mia, maybe Nibazi, Horoaro Chitu never the lie, that the Lomo Paglimoso de Tata Say Mugala da hair. The day to a me dibi. The gay way, say tiki need it. A good law, a ma pipi, a pima pipi, Kimiano go fi matau doba. Go fi ba yo bi. Maybe like be tiba yet. So ne tai ka sarawa, go fi sali re de sai, be de sai. Light time, matau pure go fi a muse ugly ring. Ma dobi, dinu ke purem hola. A good ole, a mega la nula dlu, li happy ba la bare. Why is the ass on it to do? She to a shall lie, Nessie Ted at a mamma will are, a shake leads out chillary, tech nature dware. Who come on libala? Fresh is like kuma, gamalia, no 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 no, she sounded it. Peter's all be mele, do a mamide, tiara, and the apple lara lamati, coffee Simon a castle keppy, ta da diate, digamalio to mamide, say them my genini barre, gamalia ro to mamichima, mamima. Do a damn yes, it a shake tail, a loom mammy nikeduba. Mawe, so chisel jabby, mawai got at the ongi nido, so I buy a mahoti la mida. Kimia no pianide ka ye de, woken a pithare, wise yo chichibe lesse corre. La gua, doya. Wise ya, do se coya palare. Bale, maya edigamalio say with alula. Hola, and the loomy pite. Mahoba gua, nane so buloba. Hola. So, wise is a gal, a tibi me, mamma pit the lunide, has on me de. Nati de. Hola, beale. Nothing it's it, ya eating it, Jemma. Ah, to gay la. To gay bo. So, era, nga me people choose anide,
ငါချစ်သူဟောင်းပေါ်လို့ဝမခံမိပါသူညာမိတယ်ဝိုင်းစရာမျက်နှာကိုမြင်ဖူးတာမှမဟုတ်ပဲသူ့နာမည်ဘာသူလဲဘယ်ရလဲရေစားရှိလားအဲ့ဒီလိုဝိုင်းစရာအလို့တကြီးမေးလာတယ်ရေစားမရှိဘူးနာမည်ကခင်တဲ့ခင်မျက်နှာလို့သူမပြောဖြစ်ပါခေတဲ့လားဝိုင်းစရာမျက်နှာတွေကဆူရှာလဲပြအသက်ပါလို့တဲ့သူစားလို့လာတယ်မျက်နှာကိုစောအရေကောင်မလေးမမသိပဲဝိုင်းစရာအလို့မေးစိတ်ဝေစားနေတော့ ဖုန်းနံပါတ်တည်တယ်စိတ်ဝင်စားယူပေါ့ရှူမပေါ့ဝိုင်းစရာမမျော်လင့်ပဲဒီကောင်မလေးနဲ့အဆက်အသွယ်ရတာကိုဝါတာလို့စုတ်ကအပြုတ်လို့သွားတယ်ကျေးဇူးပဲကွာရှားပါတယ်ကွာပြောစရာလိုလိုလားမဝါရဇောဟာမထင်မှတ်ထားတာမို့ဘာမှစဉ်းစားချိန်မရဝိုင်းစရာဖက်ကအတလောက်နှိုက်ရှိုင်းနေခဲ့လိုက်မယ်မထင်ခဲ့ပါဘာလို့ခင်မျက်နှာမှာဝိုင်းစရာနေ့တက်နေခဲ့တာလဲ ပထမဦးဆုံးစကားတစ်ခုကိုညာခဲ့မိပြီမို့ရှစ်ဆက်လင်ညာဖောက်ွက်ထားတော့မယ်။မဝိုင်းကခင်မျက်နှာပေါ်ညစ်တွေအာရုံကျနေရင်မြတ်ကလေးကိုသူပို့ပြီးမြင်မြန်ရနိုင်လိမ့်မယ်။ပြီးတော့မျက်နှာကိုသူစိတ်နာတယ်။ဘသူနဲ့ကြိုက်ကြိုက်သူကိစ္စမဟုတ်တော့ပါ။ဝိုင်းစီကိုခင်မျက်နှာရဲ့ဖုန်းနံပါတ်ပေးလိုက်တယ်။မဲအတွက်အကောင်းဆုံးအဖော်ပါပဲမျက်နှာ။မဝိုင်းကအလောက်ကြိုးစားတလောက်ယူသားတည်ကြည့
ကျေစုတင်မစောမနာကြီးလားမသိဘူးအဲ့ဒါတော့မသိဘူးကွာဇော်ဟာသူနဲ့ဘယ်တော့မှမသိခဲ့ဘူးသလိုကတ်တကြီးပြက်ပြေးတယ်ဝိုင်းစရာလောဝမရက်မိပါတိတ်တခိုးရေခုံဆွဲလာခဲ့ရတဲ့ကောင်မလေးရဲ့နာမည်နဲ့ဖုန်းနံပါတ်ကိုတိခွေရလိုက်တာသူအရှမ်းပြောတယ်သူပဲကဒီကောင်မလေးကိုလေလင်းနေနဲ့တမိုထမ်းမြတ်လို့ခင်မိတာပါစစ်မှန်တဲ့သူမြတ်တာကြောင့်အခုလိုအစီပြေပြေကကောင်းတာလဲဖြစ်လိမ့်မယ်လို့တူတွေးတယ်မဝိုင်းဟမ်ဖုန်းနံပါတ်ဘယ်ရရလဲမေးငါပေးတာလို့မပြောနဲ့နော်သူတငယ်ချင်းတဲ့ဆင်းကပြဿနာရှာနေဦးမယ်ကွအဲ့ဒီလိုတတိပေးတမြင့်လာတယ်ဟာ तू ကစွာလို့လားဝိုင်းစရာမျက်လုံးပြူပြီးတော့မေးတယ်။ "तू ကလုံးဝမစွာဘူး။သူ့စငယ်ချင်းငါနဲ့တိတိကောင်မလေးကစွာတာ။"ဩ။ဇော်ဟာဝိုင်းစေကိုတစ်ချက်ကြည့်ပြီးတက်ပြေးလိုက်တယ်။အဲ့ဒီတော့ကတော့ तू လွယ်လွယ်ကလေးပဲတွေ့ခဲ့တယ်။ဝိုင်းစေဖဲကဒီလောက်ထိအလေနဲ့ထားမယ်လို့မထင်ခဲ့တာလည်းပါတယ်။ဝိုင်းစေကဖုန်းနံပါတ်ကိုစပွဲပေါ်ချထားပြီးအနေရရောင်တယ်လီဖုန်းကလေးကိုခက်ငင်ငင်ကြည့်ကစိုးရကြီးနေမိပါတယ်။သူဖုန်းဆက်ရတဲ့ဖက်ကကကောင်းမမပြပြောပါမလားသူ့ဘယ်လိုများထင်မလဲသူ့အထည်သေးသွားမလားခင်ရသူ့မမေးပါမလားအမျိုးမျိုးတွေ့ပြီးသူတွေ့ဝင်နေမိတယ်ဖုန်းနံပါတ်လည်းထည့်ရောက်လာတာလေးရတတိရှိခဲ့ပါပြီဒီနေ့တော့အရဆုကဖုန်းခေါ်ကြည့်ခြင်းနဲ့ဖုန်းတစ်ချက်ခေါ်ဖို့ကိုသူတော်တော်ကလေးတက်တိမွေးနေရတယ်မခေါ်ဘဲလည်းမနေနိုင်ဝိုင်းစရာဇိုးမေးဆုံးဖြတ်ပြီးဖုန်းခေါ်ကြည့်လိုက်တယ်ခင်ဆိုရဲကောင်မလေးရဲ့အတက်ကိုကြားပူးခြင်းပါတယ်စကားတစ်ခုနှစ်ခုပဲပြောရပြောရဟယ်လိုတဖက်ကထူးတဲ့ကြောင့်ဝိုင်းစေချွေးပြခြင်းလာတယ်ယောက်ျားတယောက်ဖြစ်ပြီးသူလန့်နေမိတယ်သူဘဲကလောဝမသိဘူးတဲ့မိကလေးကြောက်ကိုဖုန်းဆက်မိတာဒါပထမဆုံးချိန်ခင်ရှိပါသလားခမသူခက်တူတူမေးလိုက်တယ်ခင်တဖက်ကသူ့မိကိုအာအသိသွားတယ်မရှိဘူးလားမသိဘူးရှိပါတယ်ခဏနော်သူရေခုံများစွာစောင့်နေမိတယ်ခေရှိတဲ့လားတဲ့ဟယ်လိုအသက်ချူချူရှက်ရှက်ကလေးကတူဖြောလို့တယ်ခင်လားမသိဘူးဟုတ်ပါတယ်ဘယ်သူလဲကျွန်တော်ဝိုင်းစင်ပါမဝိုင်းမဝိုင်းခင်မြနော်ကမျက်မှောက်ကျုပ်တယ်ဒီအမိမျိုးမကြားဘူးခဲ့ပါဘယ်တော့မှမသိကြွားခဲ့ဘူးတာတေချာတယ်တရားရောက်ကများတမင်စနေရလားရင်းနေသူတွေတရားဘယ်သူအတက်ဖြစ်မလဲမဆက်ကြည့်မိပေမဲ့အဖြစ်မထွက်ခဲကျွန်တော်မသိပါဘူး။အော်တဖက်ကဝခံလာတယ်။ယူတံမှုတစ်ခုများလား။ကျွန်တော်ခဲကိုသိနေတယ်။ဘာကိစ္စများလဲလို့ခင်မြတ်နော်ကမမေးပဲသူဆက်ပြောလာမယ့်စကားတွေကိုနားဆွလိုက်တယ်။ကျွန်တော်ခဲကိုခင်မေးခြင်းနဲ့ရှင်ကျွန်တော်ခင်နဲ့ရေစုံတငယ်ချင်းဖြစ်ခြင်းနဲ့ခင်ခွင့်ပြုပါ။ကျွန်မမဝါမသိဘူး။ကော်ဖီဆိုင်မှာဆုံဖူးပါတယ်။ကော်ဖီချင်းမသောဖူးတယ်လေ။မမေးလား။အော်သိပြီ။ခင်မြတ်နော်ကဖွားဖွားပြုံးနေအဲ့ဒီလူလား तू ဘယ်လိုလုပ်ပြီးခင်မြတ်နော်စီဖုန်းနံပါတ်ကိုတိသွားရတာလဲမမေ့လားဟုတ်ကဲ့စူရှက်ရှက်မျက်လုံးတွေနဲ့ကြည့်နေလိုက်တာတတိမထားမိပဲနေမှာလားအရင်အတိတယ်ပြီးတော့ယူသားတီကြည့်ရဲ့မျက်နာဖုန်းနံပါတ်ဘယ်ရရတာလဲတငယ်ချင်းတယောက်စီကဘယ်သူလဲတီချင်စိတ်နဲ့ချက်ချင်းမေးမိတယ်
ตัวมันเปลี่ยนยาบุลูกกระดิ่งตองท่าเร่อะไรเจ้าป่ะอะไรลูกเปลี่ยนสัวสุลาโรเอลี่ใครสามชีบาบุลูกเด็ดที่ชอบไล่เจจนเอาเขี้ยวเขี้ยวยาเรามาเอาละจะมาหน้าเรามาจีจับบุจะไม่แม่มาว่าโอเคบาร์เร่ลูโรลูโรมาเปลี่ยนหน้าจะมาเอาหน้าเลยไปป่ะไว้เสียเชียนเปลี่ยนตัวเร่ตัวกางเนี่ยกางมาลีเจ้าป่ะละสกับเปลี่ยนบุเลียเล่ชุดอาผิวเสียเร่เทียร์ท่าเร่เจ้าสาวป้อมยาสัวเสียบีเกเร่ จนเอาเขี้ยวไปมาชัดด้วยนายมาเลยเขมียนัวนักแข่งเลี้ยงสิกาเปียงเลยเตี้ยชัวไปมาเช่นนี้ไปดูแลไปดูแลลูกอัตมาทั่วไปไม่หนีเลยเตี้ยชัวเล็กขับยามีเลยจนเอาไปมาสร้างเนี่ยมาเลยไปรอเลยอะคุบอจนเอาอะคุชิเชมาด้วยจีเน่เขี้ยวไปอาเซมพีมาสวยเขมียนัวก็ด้วยวิสวาเน่สกพยาเข็ดเลยสิกูเรลวามาชีเร่เอพิมยมุเอพยาเซนเตมิชิตูด้วยเตี้ยละ สกาเล็กขับเจ้าเตี้ยละตูบลูลูซาเล่ขณะเลี้ยบกาแฟเต้าปีสกาเปียวจ้าบ่เขมียนัวสอบพิจารณาเจ้าก้าวมือเลยแล้วที่อาศัยเกลียวลากเก็บบ่เอเนี่ยนี่สงสัยเบ่เขมีไม่พูดจาเล่าจบยัตนาเมชิบุที่มาเย่สอนในประเทศปีนาจิเล่ฮันนิดมีเขมียนัวจะใส่แต่ตาญาไหนเด เดี๋ยวเจ้าสุรเตเตจูเน่ตู้มีตาเปียชัวปิโซเขมียนูโซจางเวจูมีเดมาจูบาบุลูซูเมียเปียวเปลี่ยนเลยการเรียบบุบีเวลาลีบาเบ้เคจีโนซาวนี่เมอลูเปียวปีตัวฟูชาตัวเลยเขมียนูเช็ดเช็มเบ้ฮัลโหลฮัลโหลเอ็ดลูเปียคอมเมนต์มาย่ารอบ้าตู้เขมียนูกามามีบ้ามาละมีรอตีเชตีมาอากูเชิงมารอสุชาเรมเนี่ยเราตัวสาวตามามีส่วนยินดีเลยไปดูเลย มาติวมาไว้ลูกเปล่าเป้เขมียนูที่นี่เปล่าเว้เฮาเจ้กาแฟใส่มาสองบุหรี่ไปเลยเขียนเจเน่เด้เขมียนูสกัดเจ้าเตเตชูเปียงตัวเลยไปเลยเชฟบับยงน่าเลยมาลองมาเลเซียเราไม่ได้เตเตชัวเขมียนูก็อากาศแค่ยี่ตัวจุ่มไม่บ่อะไรลูกเปล่าเลยเดี๋ยวยังนั่งเนี่ยละไปลากูกว่าพี่พี่ตีเจ้าลูกเอ้ก้าวมาเลย ขณะนี้เตจูเล่อพยพมาเชื่อเอเจวีอันนี้จะมุ่งรู้เขมียนูกับพี่ตาชายเจ้าสาธุอเชสุรามิโอมาเดพี่ตาเสียจะคุกคุชินีบุลอาจารย์เลมาบ้าตู่ตรียาเซเนนาเจไลฮานิเดอุตนาโกอาจารย์ตพี่เพียกุสาตัวนั่นเลยสุเวเมตู่ทายเคระบัวมาคุลูเชื่อเนมจายเช่เมมิรุสีพี่ตัวบุขมียนูมจามจาดูมิเดกอมเนียอัลลูทรายมาสุลูตาอัลลูกเลี้ยวเขียนจวนิมิเด ปีรอเต็นชัวเลจ่าเลยมาเปียวันนี้ฮะแต่เราใจจูดูนี่แค่ปีมาเขมียนูมือชีเบมันนี่จะโตอู้ตั้งเงี้ยเจ้าตัวเลมันเนี้ยเปล่าเต็นชัวเลใจจูอาจารย์ปีเลยเขมียนูอ่านนายเวจูสาวในเมสุเรตุสกาเจ้ากับยากระยาสบีพีเลใช่เอ็งจีกเลตเจ้าวุเจอตายเอาเพียวเพียวเนื้อตรากาลานักขันนี่ก็เลโก้สุเรเมียนูยี่ต่อยอยู่ตัวเต็นชัวตรีปีเลเค เคยเคยโฟร์มามาไว้ขอดาวจ้าบีเตเตจูซาไลเจงาเล่จีเนียซาบีเขียนเอาไว้ขอรอเมนอเดอเอ้ยไม่มาขอวันเนี่ยน่าจะมาตุ้มยูจีเบน่ามาเยี่ยวตู้ขอรออยู่เตจูเย่มาเน่าป่านเนี่ยน่าไม่อะไรมาไว้เดปัจจุบันเลยมาติวน่าไม่เชื่อเลยล่ะเข้ามาบ่มาไว้ไว้เสียเดล่าเดอแต่ใจอยู่เนี่ยเตจูอ่ะไม่เป็นเนี่ย เขมียนูกูเชื่อกูน่าเต้นเรื่องเชื่อมาเย่โซจ้าลูเล่ขาซานี่อะไรกูอธิษฐานตัวเต้นชัวบ้าเชื่อสิจ้าจ้าบีเอาเลือดเทก้าเนี่ยเปียตัวมาเลยสูเร่เนี่ยเอาเทชีเร่เอ็งกลีเทมาเดียวเวทนากาเดียวกูกูเสียละเลยเขมียนูกูจีบีเต้นชัวเสียมีเร่โซเบียเล่ตะกูกูเปียเปียตาตาสองเปียจ้าบีตาเปียปองยาเร่เขมียนูสีเช้ากูเช้ามาลาโรราบ้าโซสีโฟเซจีบุเต้นชัวจุยเร่เต้นชัวจ้าเรียวเวมเชื่อเจ เดี๋ยวจะเอาเขมียนูมาหน้ากูที่ใครมาเลยสูเร่ในอุณหภูมิสูบพี่ปีตาเกย์สาวกูว่าเวมปาเจเขยสูเร่ขอดาสั้นๆเจ้าที่รู้เดี๋ยวจะบอกจ้ามีเร่ตู้ขอดากาลีเน่เจที่ดีค่ะเขมียนูกะกังบีเทบายะเขมียนูกะกังบาซิลูเล่สุดเจ้าหนีเร่ไปรู้ว่าพี่เจสอบไปอ่ะลูกแค่เร่ยัสเจน่าเลยมุลเวลาเว็บพี่เจเขมียนูว่าไม่มาตา ส่งมาจบพี่ตามุกจะใส่ใส่ขาซานาจิเคียบไปเตจูตูฟงเสียดาวเช็ดเช็ดแล้วขับไปตอนจุดระดมยูเทนิมาลามติวเนาะเมียนูเบียบ้ามามีอยู่เยอะสกับพี่อยู่แต่แต่บ่าวเอ
သူပဲကဘလိုပဲသဘောထားချမျက်နှာပဲမိတ်ဆွေပဲစကားပြောကြည့်သူသဘောပေါက်လာမှာပါတဲချောအယောက်ကြည့်စွာပြောပါတယ်အလိုလိုမှဇော်နဲ့မပြည့်လဲလို့စိတ်တွင်ညစ်နေရသူပါပျော်ရွှင်မှုတစ်ခုမဟုတ်တော့ဖြစ်တာမှုတစ်ခုတွေဖြစ်မလားဆိုရဲမျိုးလေးချက်ကလေးနဲ့အတိတ်ပြီးသွားတွေ့ရမှာပါဇော်နဲ့ခွေရလို့မျက်နှာအတဲကငွေ့ငွေ့ကလေးပဲရှိတော့တယ်ဇော်မေ့ချင်နေတယ်မေ့ထားချင်တယ်တသက်လုံးပြတ်တရီမရကြ
ကိုမြတ်နိုးတည်တည်ကြာကြာမမိနေပါရဲ့။စူရှာရှာတောက်ပလေးလဲစွာနဲ့မြတ်နိုးလက်ကြည့်နေပုံမှာဂျီနူဝါတာမှုအဖြစ်နဲ့အခြေသေးချင်းလုံးဝမပါတဲ့အကြည့်ကြောင့်မြတ်နိုးစိတ်တွေပေါက်ပါသွားတာအမှန်။သူရှိမှထိုက်ပြီးဖွားဖွားပြုံပြတော့ကော်ဖီပဲမဟုတ်လားလို့မေးတယ်။ဟဲ့အဲလက်ဖက်တောက်မယ်။ဗျာခင်မြတ်နိုးစကားကိုသူကအာအာသိနေ။ကော်ဖီမတောက်ဘူးလား။ဟဲ့အဲဘာဖြစ်လို့လဲနားမလဲစွာမေးလာတယ်။လက်ဖက်တောက်ချင်လို့ဝိုင်းစီကခင်မြတ်နိုးတွက်လက်ဖက်ရည်တစ်ခွက်မာပေးတယ်။ခင်ရကော်ဖီအရင်ကြိုက်တယ်မဟုတ်လား။အခုမကြိုက်တော့ဘူး။ဘာဖြစ်လို့လဲခင်မြတ်နိုးကမဖြစ်ဝိုင်းစီကိုစူးစူးဆဲဆဲကြည့်ရကကျမကော်ဖီကြိုက်တာရှင်ဘလို့လောက်ပြီးတည်တာလဲလို့မေးမိတယ်။ဝိုင်းစီကတစ်ချက်ရည်တယ်။ရည်လိုက်တော့မျက်နာကအရင်ချိုတယ်။ဒီလိုအရင်အပြုံးကိုကောင်မလေးတွေခိုက်လိုက်တယ်။ကျွန်တော်မြေဖူးထားလို့ပါဟုတ်လားဝိုင်းစရာနောက်ကျောပြန်တယ်ကော်ဖီနှစ်ခွက်တပြိုင်တည်းမာပြီးတစ်ခွက်ပဲတောက်ရဲကိစ္စအဲအဲ့ဒါလားပြီးသွားပြီပြီးသွားပြီဝိုင်းစရာအော်စွာမေးတယ်ဇက်လာတစ်ခုကိုမြင်များစပြီးလက်လွတ်စပယ်ပြီးချပြီးလိုက်တာမျိုးလားဘယ်တော့မှရှစ်ဆက်လို့မရတော့ခင်ဗျားတို့ကမျက်နှာကလေးပြက်ပြီးဝမ်းနည်းစွာဆိုတယ်ပြီးတော့ပိတ်သက်ရှိုက်တယ်အဲ့ဒီကိစ္စကြောင့်ကျွန်မအရင်ခံစားရတယ်လူကသာသွားမပြက်စားမပြက်ပုံမှာဆက်ရုပ်တခုလိုလှောက်ရှားနေတာတကယ်တော့လိုက်ပြန်လွေမတက်ကျမကြေကွဲနေတယ်။အော်ဝိုင်းစီရင်ထဲမှာတေကျသွားတယ်။အဲ့ဒီလိုလား။နာကြေကြေကွဲစရာဖြစ်ကပူပူနွေ့နွေ့ရှိနေတော့ပဲလား။ဘောင်မမသိနှမျောသွားမိတယ်။ကော်ဖီဥပါစိတ်နာသွားတာပေါ့။အဲ့လိုလည်းမဟုတ်ပါဘူး။ဝိုင်းစီကစပွဲပေါ်လာချပေးတဲ့လက်ဖက်ရည်ကိုဇိုးကလေးနဲ့မွေပေးတယ်။ကျွန်တော်တို့တခြားအကြောင်းတွေပြောရအောင်တခုကြိုတေဂရိပေးထားမယ်ကျွန်တော်ဘရောမခဲ့ကိုမျက်ရည်ကျအောင်စစ်ဆေးအောင်မလုပ်ဘူးခင်မနိုကမျက်နှာကလေးရဲသွားတယ်ဘလို့ဂတိမျိုးလဲပြုံးစားကြည့်ပေးလာတဲ့ဂတိကမမြန်လို့လားသူနဲ့ခင်မနိုဘာမှဆိုင်သေးရလဲမဟုတ်ပဲနဲ့အဲ့ဒါခင်ယုံပါခင်မနိုကရှိမိတယ်မဝါရဲ့ရှင်ဘလို့လူလဲစင်စင်ဆာဆာလဲပြောပါအောင်အစ်စ်တွေအရန်ကြော်နေပြီခုမှစတဲ့တီးကြွားကြတာမျက်လုံးချင်းစုံပြီးတော့ခင်မြတ်နုကအရင်မျက်နှာလွဲတဲ့သူဟာခင်မင်းနစ်လို့ဖွဲရကောင်းတဲ့လူတယောက်ပါတောက်လိုက်လို့လေအင်းခင်နေကောင်းရဲ့လားကောင်းပါရဲ့ခင်တို့အိမ်ကိုလာလို့ရမလားရှင်ရုပ်တရက်ခင်မဖြစ်တတ်ပါသူဟာခဲ့ဖြူကိုစောင့်နေတယ်သူပဲကဘာတွေများပပိုင်နေနိုင်စုံဖြတ်ထားပြီလေလာခဲ့ပါကျမတို့ကတငယ်ချင်းတယောက်အတူတူနေတာလေဟုတ်လားဟုတ်ပါတယ်မိဘတွေကနေမှာပါ။ဩဝိုင်းစရာခွေပြူချဲရသွားတော့ကျင်းနဲ့သွားတယ်။ကျွန်တော်ခင်ရခင်ချင်ရဲ့လား။ခင်ပါတယ်။ Okay ကျွန်တော်တို့တငယ်ချင်းဖြစ်သွားကြပြီ။မြေကလေးကကျွန်တော်ခင်ကိုအရင်ခင်ချင်နေတာ။ဟုတ်လား။ဝိုင်းစရာကောင်းငိတ်ဝခံတယ်။သူ့ပုံစံလေးကအင်မတန်ယူသားလို့တယ်။ခင်မြတ်တို့စိတ်ကိုလန်းဆန်းလာစေတယ်။ဘာမဆိုတိုက်ပေးလို့ရတယ်။လွယ်အပ်တာရှိလဲပြောအစွားကောက်ကူညီမယ်။ကျေးဇူးတင်ပါတယ်။သူနဲ့အတူတူစကားပြောနေခိုင်မှာခင်မြတ်နိုးစိတ်တွေတိတိတသာပေါ့ပါကြည်လင်နေတယ်။စောလည်းမေ့နေမိတယ်။မောင်ဝိုင်းဟာတီတီသဘောကောင်းပြီးယူသားအေးစေးသူပဲဆိုတာခင်မြတ်နိုးအကဲခတ်သိရှိလာတယ်။သူဟာသူဖက်ဖူးတဲ့စောအကြောင်းပြောပြတယ်။သူဖက်ခဲ့ဖူးတဲ့အတူတူဆဆကိစ္စတခုပြပြောပြတယ်။သူကြိုက်တဲ့တခြင်းအကြောင်းပြောပြတယ်။သူပြောသမျှနားထောင်နေရတာခင်မြတ်နိုးပြောတယ်။သူကစကားပြောရချိုတယ်။ရည်တန်နဲ့ပြောတတ်တယ်။သူပြောပြတဲ့အကြောင်းအရာကစိတ်ဝင်စားစရာကောင်းတယ်။အခြေရီကောင်လို့ကောင်မမသိအောင်ပါခေပြေးနေပြီလားသူကဂရုတစိုက်မေးတက်တယ်နောက်နေ့ကျွန်တော်ဘဝအကြောင်းပြောပြမယ်လို့ဆိုပြီးခေအကြောင်းလည်းပြောပြရမယ်စဉ်းစားထားလို့တောင်းဆိုတယ်တခုတော့ချွေချက်ပေါ့အသေးကွယ်ဘူးတာပြန်မပြောချင်မပြောနဲ့လေသူစကားကြောင့်ခင်မြတ်နိုးရီမိပါတယ်မမျောလစ်ပဲနှစ်သက်လေးစားစရာကောင်းတဲ့လူတယောက်ခင်မြတ်နိုးရှေ့ဘွားခနေရောက်လာတယ်သူ့မျက်နှာသဘောကျမိပါတယ်ခေကိုလိုက်ပို့မယ်လို့အိနာအထိပြပုတ်ပေးပြီးကျွန်တော်လာခဲ့မယ်လို့ဆိုကနှုတ်ဆက်ပြန်သွားတယ်။သ
Tu la ji bi kemya no pyaw mi de phon na ba bya ya ta le be ma mi lai mi ba la. Da ga be di tan ja ro ti ya myan na ti ya ji mi de. Myaw wa di ya la de Korea sat la twae ko sai wit ta sa ji ne mi chai. Ti chai bu du nya phit ma le kemya no ga chit che be TV o pya ji ni de. Ko ye de ma phit nai. Tin chu a myo ta be a mya saw phit nai de. Tin chu a da ga taw phwit de. Khe ro ai la ma ti u. Kemya no a bi bi ta ta ja lai ta mo sa ka ne naw le ji de. Khe ye เอเดฮะเต็นจัวปาเคเคเนไลซาปีขอนี่เดลาบีเคเมียนโนกาตะกาวาสีช่องลาเดมาไว้ลาลิลาเกเมลุเปียวจาบิเมดีนี้เฉเฉจียောက်ลาไลเมลุมะเทเนเคโรอะจายสกาเปียวแคผิดจาเดญะบายตะคาวแท่ลาไลเมลุมะเทมาลาลิไฉยกเสียจี้ฉินเนยกเสียจี้ฉินเนยาลาอะริซะลาตั้วมะซูยันจ่ายนี่จาเดฮุเตนอ ဝိုင်းစရာခင်မြတ်နိုးတို့အနောက်ရှက်ပြမှာဆိုပြီးစကားမပြောသူပါတိတ်တဆိတ်ဆက်လာတွဲလေကြည့်နေလိုက်တယ်ခင်မြတ်နိုးကအားနာမိတယ်သူကဧည့်သည်မဟုတ်လားရှရတယ်ကြည့်လေဘာကိစ္စမှမရှိပါဘူးရောက်ဘူးချင်လို့လာခဲ့တာပါခင်ကြည့်ပါအားမနာပါနဲ့ခင်မြတ်နိုးရဲ့မျက်လုံးတွေကိုသူနားလေတယ်တင်းချူအားကြောင်ညာဝေတော့ကော်ဖီနှစ်ခွက်ဖြော်လာတယ်မဝိုင်းကအားနာဆိုင်ကြီးနေကျွန်တော်အခုပဲထမဲစားခဲ့ပြီးပါ
chiều. Thế chú à có phim chạy bà. Khi mẹ nữ rưu ế khá mà chá kê bì, và ra đá tỏa thái nì rè. Khi tình nghe chìa tập bố cao tà bè. Khi mẹ nữ rưu à chạy thế nì chá rô nhì mà dì rì lù phía nì kê chá rà, và ai xì mì tì tì. Chân nô là rà á ô dọa là. Khi mẹ phì mà hoa ưu chì nì rè. Á ô dọa là khi mẹ nà bò mà bò nì rà tì bà rè. Hô lù là. Hô chá bò. Và ai xì à khi mẹ nữ trè xa ô tàu dù là bì rè. Bì hì nì xa ô gì lì bà. Chân ông mê mê, khi áp thịt bộ. Cô rìa xa là trời bì đoà rò khi mẹ nữ rù về hình nếp thịt chá rè. Má rà má mẹ nà mẹ nè. Biểu giá cao nè, khi mẹ nữ nè tên chú áp thịt yê, nhẹ yê xu nhẹ nì rè. Và anh xe á tà hà hà nè bú bê lê lê xì rè. À tì, thà bè mẹ xa lô mẹ yào. À tì, hô là. Bà đai tì. Lê tì, lê tì. Nè yào nà mưu thịt chá rè. Mà hô bù má rè. Hế? Thà dù bà lê. Mì tì. Em mẹ, lẹ tì lẹ xa lò mò mì yà rà. Chà bà mẹ dì mà yì thà rà mì dì bè. Và anh xì à nà tùm yù thà mì rè. Bìa rò tù ảnh đè. Chà bà mẹ tù bè mù vè u. À vè mà khèo. Tù ảnh tù bè mù vè bù. Tên chù à xinh xà nì rò khìm yà nù à. Mà tì vù lù bàn bì rè. Xinh xà bào. Mà xinh xà rò. Mà tì chù yò. Xinh xà lò mì yà u. Và anh xì à dì rè. À phì à chào ảnh. Chào ảnh. Hậu đề lì, cho ấy theo cháu lì vui lù là, khó ra gác cháu ấy. Cái tí kết tâm mê chết đấy, kê nào được cực. Mê, khá lô bió bè mê lù rìa ở xe chạy chá rè, bà mâu lè. À lì gà lù lù lì mâu hê khá. Khi mẹ nô à mà xài mà đoá chá chế phì rè. Mẹ nè, vãi xì kào nhây cho, hê lù ổ bì lè vui chê dài lại chá rè. Nào được cực. Mê, lô gà yà xa chèm bè mêu. Cả lò mưu, tên chú á chết chết phía lại chè. Mẹ nè, hê, khi mẹ nô nè tên chú, lè hòa chê giai phía nè. Và anh xe á bió trật chè, khen xe á gạo nè, cùng nghi chê xây lè xì rè. Lê gà mì bà lò bây chà lè. Tri chà mì gà mì rè. Mì lò chò nè mẹ bì huệ rà, lè chà rà lè mà lè ô. Chân nò chì bì mè. Khâu tà lò xuê yu gà, lè nè trà mì tàu bì, xì bì rè. Tây mà chà lại bè lê gà xì mì tì gà lè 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 lè. Thế chú nè mẹ nô gà mẹ gà rì mô, bà mòm lâu chà bè tà khá tà lì, à tì phòi lì gà xà à lâu tà mà khó khá yà rè. Thế chú kè xà rì gà yào chà lì lâu mà à xìm bì chà rà mìu, gò à lâu chà rà bè chà, mẹ gà lì bè nì rò, chì à yào xù rè. Thế chú mìu tà rò, à mìu mù trò tà mẹ lâu bì chà rà bà bè, xò à tà xù mẹ bì, tà khá tà lì mì lâu bì chè, tà chì tà lù nì chà tà à chìa bà nì bì, mà giá bảo, mà nếp xa cứ bị ra cây xô mẹ, chạy mẹ, chạy dễ là. Bà cái lệ, chú mô biểu thao. Giá bảo rè, khi mẹ nụ à vãi xíu anh ai bái chế được lửa xù rè. Mà vãi ở đây gà à xô bì lại lửa phụ, à xế tế. Chân hộp bia mẹ, chắc hát đi chá bây ô. Hậu kê cú mà vãi yế, tên chú rôn lì yào khí trù lì tù lạ ở tòa yào.
ချက်ချင်းပဲဝိုင်းစင်နဲ့အဖွဲကျခင်မေပြီးတိုက်ပေးလာတယ်။ကောင်းသားပဲ။ဝိုင်းစင်ကလက်ခံတယ်။ခင်မနိုကဝိုင်းစင်ကိုလက်ကလေးပြနှုတ်ဆက်တယ်။တဘာတကာကိုတော့ခတ်ပြီးမဝိုင်းလေကားဆေးသွားတော့ကြည့်နေမိပါတယ်။ဟဲ့။ဟင်ဘာလဲ။ခင်နဲ့ခဲ့ကိုကြိုက်နေပြီ။ဟာမဟုတ်တာ။ဟုတ်လို့လား။အမလီသူမျက်လုံးကြီးကအတိတ်သားကြီးပါနော်။ဟမ်တိတ်တာလို့လို့ခင်မနိုကစူတူတူပြောနေတယ်။လေလေနဲ့နဲ့ပဲဟဲ့အမတ်တွေစုတ်ပေးနေပြန်ပြီငါလူကဲခန့်မညက်ပါဘူးတင်းချွာတငယ်ချေတွဲဝါတာနေတယ်ခင်ရဲ့နေကကောင်းပြီဘာခင်လဲအစလိုမျက်နှာပဲခေါ်ပါခင်မျက်နှာကမျက်စောင်းရွယ်တယ်ဟုတ်တော့အဲ့ပါရဲ့ဇော်နဲ့ပတ်သက်ပြီးမိုင်ပြားရှုပ်တွေကမကြည်လေတဲ့စိတ်တွေအလိုမကျတဲ့ဇာတ်တွေပဲရောက်ကုန်ပြီလဲရေထဲမှာဘဝေတနာမှမရှိပဲဒီတနေ့ခင်လုံးဒီတညနေလုံးကြော်ဖြတ်လာခဲ့တယ်မဝိုင်းရဲ့ရှုပ်ကျစုတင်မိပါတယ်အဲ့ရနိုးလာတော့မိုးစစ်စစ်လင်းနေခဲ့ပြီခါရိုင်းဆိုညအဲ့ရဝေချိန်ဟိုတွေးဒီတွေးနဲ့အိတ်မပြောမနေ့ဆိုလည်းအစောရင်နိုးလာပြီးအတိတ်ပဲမဲ့လို့တလို့ခံစားရတယ်အခန်းထဲဒီတင်ပြလာတဲ့မဟေခဏတ်ကလေးကြောင့်ဘိုက်စာသွားတယ်တဲချူတော်တယ်ဘေခါကောင်မလေးစီသွားတော့မဟေခါမှာခြားတက်တာမို့တချီချာအဲ့ဒီလိုပဲတွဲမိပါတယ်တဲချူရဲ့ထမေကြက်ပြီလားအဲ့ရနိုးစားညအိတ်ကဝေရှိကလေးနဲ့အပြစ်ဆက်ပြီးအခက်ပြထွက်ကာ။အော်မေမိခိုင်းမှာအဲ့ခန်နဲ့ထိုင်နေတဲ့မာဝါကိုဖွားခနဲ့မြင်လိုက်ရတယ်။နိုးပြီလား။ဟင်။မနေ့စောစောရောက်နေတာကိုအဲ့အော်သွားမိတယ်။ပျော်လဲပျော်မိတယ်။သူ့တွေ့တာနဲ့ဘာလို့များပျော်မိတယ်လဲမသိပါ။ခင်အလောက်သွားတာကြည့်ချင်လို့လိုက်ပို့ပေးမယ်လေ။ပြီးမှကျွန်တော်အလောက်သွားမယ်။ခင်မနိုးအကြည့်နူးစွာပျော်မိတယ်။ဟုတ်တာပဲ။သူ့ပုံစံထမင်းကျိုင်းနဲ့ရှက်အင်ကြီးအဖြူလေးနဲ့စပေတွေလည်းတတရရဖီထားတယ်။မနီယာကလိုအိမ်နေရဲ့ဒူစစ်ဖုံးပါပြီနဲ့တီရှာနဲ့မဟုတ်တော့ပါအဲ့ပုတ်ရဲ့နိုးပြီလားဒီမှာကိုမဝါယာမဟိခါဝင်လာတယ်ဟုတ်လားညတော်ကစကားထဲမှာမဟိခါကြိုက်တက်တာပါသွားခဲ့တယ်လေကျေးဇူးပဲပါ ው လေမဟိခါဝင်လာပေးတာအတူတူစားကြမယ်အင်းခဏလေကဗျာကရာမျက်နှာတည့်ရချိုးပြီးအဝတ်စားလဲကထွက်လာခဲ့ရတယ်မဝိုင်းစောင့်နေရတာအာနာလို့ပါတင်းချွာထမေကျိုက်အစစ်တက်ထက်ပြထားတယ်။ခေရဲ့ကိုမဝိုင်းအတွက်ဒီမှာဟင်းတစ်ခွက်ယူပြီးထက်ပြလိုက်။အင်းဟာအာနာဇရာကြီးမဝိုင်းကရှိပြုံပြုံနဲ့ပြောတယ်တကယ်ဆိုခေကကယူတဆိုင်ထက်ပြတဲ့ဟင်းကိုစားချင်မိတာပါပဲ။ညာကအိပ်ပျော်ရဲ့လား။ရှင်မဝိုင်းကခေဘေးနာတိုးကက်လာပြီးမေးတယ်။ကျွန်တော်တော့အိပ်လို့မပြော။ဟင်တခုခုစိုးရင်နေမိတယ်ကြပါမယ်ပါဆိုရင်နေရာလဲတော့အဖြစ်မရှာရဲဘူးသူစကားတိတ်ပဲကဘလို့ပါလိုက်ခင်မြတ်နော်ကစပယ်လေးတွေနရွက်နောက်ထဲတတ်ထက်ပြီးနှုတ်ဆိတ်နေမိတယ်ကျွန်တော်ခေကိုချစ်တယ်လို့ပြောရင်အရက်စောနေမလားတဲ့ဗပ်ပြင်းလေးတွေပူရှိရှိဖြစ်သွားပြီးမျက်နှာလွှဲမိတယ်မာဝါဒီလောက်မြင်မြတ်ဖွင့်ပြောလိုက်မယ်မထင်ခဲ့ပါကျွန်တော်တကယ်ဆိုရင်နေမိတယ်မာဝါကခင်မြတ်နော်လက်ဖြားလေးကိုဖြတ်ခနဲ့ဆွဲယူဖြင်းညှိပြီးပြောတယ်ဖယ်ပါတင်းချူလာပြီတင်းချွာသူတို့လမ်းမြေသွားပြီးခြေလက်တက်ကငါဘာမှမမြင်ဘူးလို့ယူနန်းနောက်ဆိုပြီးပြန်လဲထွက်သွားတယ်။ဘာမှလည်းမသိဘူး။ခင်မြတ်နော်ကမျက်စောင်းရွယ်တယ်။မဝါရဲ့ခင်မလည်းနူညံ့တဲ့နှလုံးသားနဲ့ပါရှင်မြတ်တောင်မမြင်ပဲနေပါမလား။အာအသက်ပြီးမယုံရဲသေးတာတခုတည်းပါ။ခေဘွားချဲအောင်မဝါဝေလာပေါ်ကတိတ်မြန်ဆန်လို့တော့ခေလက်နေမိတယ်။ခင်နှလုံးသားအလွတ်တကူတိတ်ပိုက်ပြီးမှခင်ကိုယ်ကလောက်ခဲ့ရင်ခေကနှလုံးသားတိုင်ရနဲ့ပါအလွယ်တကူခင်မခင်တွေ့ရက်ဘူးမြတ်ကလေးကမဲ့ကိုမေးတယ်ဟုတ်လားဇော်ဟာကောင်းမောင်းနေပြောတယ်ငါပြောလိုက်ပြီမဲ့မှာကောင်းမလေးရှိတယ်လို့ तू ကမယုံငါနမဲ့ပါပြောပြလိုက်တယ်ခင်လို့အဲ့ဒါတော့မယုံချစ်ယုံချင်ပဲမဝါရရှိတယ်ဘလို့လဲခင်ကိုခေါ်ပြီးသူတို့ဆိုင်မှာတခုခုတာဝယ်ပေးရမလားပြောဝိုင်းစေစကားကြောက်စော်ဆက်ကနေဖြစ်တယ်ခင်နဲ့မဝိုင်းတိကျွားခင်မေးသွားကြပြီလားမတွေ့ဖြစ်ကြတာတပတ်ဆယ်ရက်ပဲရှိသေးတယ်။ဒီမနေ့တော့အလောက်ပေးရမို့ဇော်ကမဝိုင်းကိုလာခေါ်ပြီးလက်ဖက်ရည်ဆိုင်ထိုင်ဖို့စိတ်ကူပေါက်ရံနဲ့ရောက်လာခဲ့တာပါ။ခင်နဲ့မင်းနဲ့အေးကွာတိုးတက်နေပြီ။တကယ်လား။ဇော်ရော်ရခက်နေတယ်။မျက်နှာကမဝိုင်းကိုမြင်မြဆက်ဆန်းလက်ခံတဲ့လား။ဘလို့တိုးတက်တာလဲ။တုံလုံးစွာမင်းမိတယ်။ဇော်ထင်ထားတာချက်အဆောက်ပေါင်းများစွာလင်မြန်နေပါရောလား။သူအလောက်သွားလိုက်ဖို့အလောက်ပြဝေကျိုးတခါညဘဲသူစီပြသွားအဲ့ဒါပဲပေါ့မဲတို့ချင်းမကြိုက်သေးဘူးတော်ပေမဲ့
Wan si mien na shi pya ni de. Mo ya re mien na so ra era miu wet chen de. Ngaro che ap jian la ti ni cha bi. Tiao gu tiao na le ni cha ba bi. Hau la. So da ga chao ka ka ne ji gwe na ji swa. Palo miya zo ku lao ti. Tui pye chao cha toa mi de le. Nyan nu ne zo la kwe ke bi da ba. Jabe me zo yi re ma ji kene na re. Kaya ke te na miu re. Miano tu miano ni mi se ba la. Nyakalisi bilo we ayo nita nita. Apti mere miano tera liko. Tu me lo miya. Ma waayu dhota piaswa leji mi re. Ma waayu asya twa lo ni ba yo la. Kaya asya chisya gao ne. Nga keo miya le ta chen mi kwa. Ari lo ma waaya li ne ni re. Jimmy ya bao su ma po te piya ni re. Tu a meo apti pide lo la. Nga ma apti ma chao di ra. Tu ati te cha le ta yu me. Tu a chit tu kwe puro chao ni sha re kwa. Ta na ba re. Hola. Kaya ma waayu go baare piyo piya lai pi le. Nga kari pita re, tu sai si ya amalau bu lo, ngamalau siya bao gwa. So a ta bie ku cha re. So, nga mene kene o mai sabi me. Haa, ni bu zi. Ma yao, mea nga tange jen we. Wai si saka ka tu yi kou miya si ne, palo miya miya no miya na chi sa ye mle. Ma wai ne miya no amatake nyi tuwe ni bi la sura, tu asya ti chi la re. La pe sai kana tai bi, ma wai o piya po ka miya no si fong sa te. Pero ma ba jao ma di fong ma sato bu lo tu so pya ta kere. Tu ma na tu te kao so ka kere mai ma. Chepe me se na re. Me nai bu le ju za kere. Chepe me ma wai ne jini jwa wi ni da ti a ro. Nam yo re, ji kwe re, wane mi re. Ti chao tu fong sa me mi re. Ke miya no a ma wai bhi ma ta ye. Geng ka za rao ta ji ni rong ma fong a wi la re. Ten chu a le pe tau ye tan la ka fong u tua chu ba re. Tu miu ta fong we pye po miya ra ma ho la. Te chua bina la xa bi, ke fong lo sure ka, hen ne namale nai. Padu le, malutu le me mi re. So, ten chua atama chua be na khan lau piyo piya re. So we zwa ne kea nyai dwa re, bi ma le ka piya re, fong ma piyo jima. Ten chua, piyo lai ba, ta sa ne ma kao le adu lo tai tu la re. So a ko bi so ma ya ma ka sue ji ji ne. Tu be a ko bi ma ya ram yu mu piya si ya, trao ten chua le ti bi da. Kimya noa pita ta shay ne shao la ke bi so fong sa tao ma yow nai ao pya ne mi re. Lo wa ma ti ro ba, bi song ke ra cha la ba bi, di ye no la ra ve ta, ay piyo se ya ay me pya ma me nai ro ba. Hello? Ma wa ya go pi ta ke yo say we sa ni ya mo, kimya noa ki yo ma say nai a. Nya no la? Ho ba re. So tui e swa ye say nai ba bi ma wa ya. Ari ye jia di nye mo she pi ra la e, she chao ya shi la re e a ta ti re la. Mee zia shi lu. Mee ba. Ma wai ne zai ni bi la. Jai du mee la re. Tu bulu ti a le. Tu bulu piyo piya a le. Bulu ti a le. Ma wai piyo ra be. Bulu. Ma wai a tinge jim be. Tu fong da ba bi lai ta. Tu a shiang lu jin ni re sura ne. Ta pa me de la miya miya tu te lai me me te u. Kimya no yau ti a ta shu jia da lu ka za mi re. Ka za mu bao zau ga. She gu lai ta bo re lo jai ka te. Ta cha bi ta cha. La pa nunya re ay me kaliya ni la nuya ro ma la ta da kebe la. Ma wai ka so tange chene la. Mya nu gu xe ya ao dame lau ta la. Fong gu piya gane cha pi lai de. Che che me fong a piya mi la ra mo. Fong piyo kuyo bi pe cha ta lai de. Ma wai ka da chen le ji de. Ke mya nu a tu su su ye ye ji ni mi de. Padu le, pa piya lo le. Fong kuyo piya de bi. Bla ju gu piyo lai do. Ma wai ka anha o shao la re. She ne zo tange che so. Hau de le. Ma wai ka ee si si ta tao te ta paa ma tu cha piyao ne matua. So a fong na pa pi ra, jesu si, ke ne mai sa baby tamay pae jui malo. Ke miya no yi re ma sao te la re. Ma wai ye, pi ma pi a le, si a te kewe yu yu ta ta ba la. Nya no gu zo ye sa hao ma lawa ma ti sha ba. Do ji mo ji piyo cha ya dui bo pi cha tam ya, ke miya no nye doa re. Di kai sa ma, lu le a zo. Ma wai ma pi ma si, tu a. Bagadi yo kane ke miya no chikera, miya no tu ba piyo ya male, a pi mao tu le mati di ba la. Zo ne chitu pike pura ta ti e, miya no gu mao dwa ma la, na ji dwa ma la. Pa pi lo le, zo fong sa ta baare le. Ke miya no ga zi na swa ne, ba ma ma piyo ya to ba. Zo ne bu bao jan si ra la lo miya no a, ti lai mi ra, ma wai ka bu mati ba mati. Pa pi lo le, ma wai a ke miya no shi ma, la ya bi mi re. Ke?
ခင်ဗျားတို့သူ့မော်ကြီးမိတယ်သူကအထင်လွဲသွားမှာသူထိုင်ခဲ့မှာသူမောင်းမိသွားမှာခင်ဗျားတို့အရှက်အကြောင်းနေမိပါလားမဝိုင်းမခွဲနိုင်အသေးခါရောင်နာကြည့်တဲ့ဝေဒနာဆိုမဝိုင်းကကုစားပြီးခဲ့တယ်သူ့အကျင်နာကအင်းမြပြီးပြစ်ဆုံးတယ်ဒီအကျင်နာဒီတယောက်ဆယ်ကိုလက်လို့ဆုံးရှုံးမခံနိုင်ဘာကြောင့်မှမစွလို့နိုင်ဘာဖြစ်လို့လဲကျွန်တော်လက်အောင်မလုပ်ပါနဲ့ခင်စိတ်ဆိုးရလားကျွန်တော်ဘာလို့
ခင်မကြိုက်တာကျွန်တော်ဘာလို့မိတယ်လဲကျွန်တော်ကြောက်ခင်ဘရောမဆိုင်မကြီးစီအောင်ခင်များတို့သူရဲ့ဘက်မှာပါအပ်ကနှုတ်ဆက်နေမိပါတယ်ဘလို့အကြောင်းကြောင်းမမဝေးခြင်းမဝါရဲ့ရှဲကျင်နာရကိုခင်အမတကယ်လိုအပ်ပါတယ်ရှင်မရှိမဖြစ်ဘူးခေဘွားထရာတနေ့နဲ့ထွက်တော်မှာလာခွဲခွာခြင်းနဲ့နှစ်ကောင်ချောက်ရမှာခင်အရန်ကြောက်တယ်ခင်မထိုက်ခဲ့ပါနဲ့နော် ခေတို့ကျွန်တော်လက်ထပ်ပေးရစေသူကအခွင့်အရေးတောင်းဆိုလာတယ်ခဲလက်ခံပါတယ်ဇိုရီကြီးစွာနဲ့ခင်မျက်နှာချက်ချက်ကောင်းနေတယ်ဒါဆိုကျွန်တော်တို့အမြဆောင်လက်ထပ်ကြရအောင်မဝိုင်းတာကရွှေမြူတက်ကြွစွာနဲ့ဇော်ဝေလာပြီးခေတို့နှစ်ယောက်ကိုနောက်ဆက်မှာကိုခေအစိုးရကြီးနေမိပါတယ်သူ့ကိုခင်မျက်နှာမနစ်တက်တော့ပါမဝိုင်းကိုပဲခင်ယုံနေမဝိုင်းကခဲကိုကူးဆိုင်တဲ့ကျင်နာတယ်စိတ်ဆေးရအောင်မလို့
အရေးကြီးချက်ကဂယုဆိုင်ကျင်လာတယ်။ကို့ဘော်အရှက်ကောင်းလို့တော့ခေဝါတာပြီးမြဲ့လည်မိတယ်။ခင်ရဲ့ကျွန်တော်ဝါတာလိုက်တာ။မဝိုက်ကခင်မြတ်တို့ဖက်ကထက်တလဲလဲဆိုတယ်။အစကတော့ဒီလောက်မြများချက်ချက်လက်ငယ်ကြီးလက်ခံကောင်းညိတ်ဖို့လက်မခံတာအမှန်။အခုတော့ခင်အိုက်တမ်မခံနိုင်။ဇောကြောက်နေမိတယ်။မကျင်မနှံ့နဲ့ဝေနောက်ရှဲ့ခေပဲရင်နာရအောင်မှာ။တကားပဲတီးတဲ့ကြောက်ခင်ရမဝိုက်ရခွေတဲ့အသားရုံထွက်တယ်တင်းချူအားအခါတည်းထွက်လာပြီးတကားတော့ဖွေတော့မျက်နှာပြည့်သွားတယ်။ရှိလား။ဇောအတံပဲလို့ခင်မြတ်တို့မျက်လုံးပြူးသွားတယ်။တင်းချူအားမျက်နှာရှမ်းပြည့်သွားတော့မဝိုက်ကအော်အော်မိတယ်။ခေကိုကြည့်တော့မျက်နှာလေးဖြူဖက်ဖြူရောင်နဲ့ဘယ်သူလာတာလဲ။ဘလို့ဒီလောက်ဆိုရင်ထိတ်လန့်ရတာလဲ။သူကျွန်တော်စိတ်ဆိုးပြီးဖုန်းမပြော။ဇောအားတကားဝမှာရက်ပြီးတင်းချူလမ်းပြောတယ်။ပြီးတော့မှအိတ်ထဲဝင်လာတယ်။ခင်မြတ်တို့မျက်လုံးချမိတယ်။ထင်ထားတာချက်ပူစောပြီးပြဿနာဆက်လာခဲ့တယ်။ဇောအားချစ်ချင်လိုက်လာတယ်။အော်မဝါရောက်နေရကိုဇောအားဟန်မပြတ်နှုတ်ဆက်ပေမဲ့မဝါကမျက်မှောက်ကျုပ်ကနှုတ်မဆက်နိုင်။တင်းချူအားသူနဲ့မဆိုင်တာမို့အခါတည်းလက်ဝေသွားတယ်။သူတို့တောင်ရောက်ကိစားမို့ဝေမပါခြင်း။မြတ်နုဇောအားမထိုင်ခိုင်းတော့လား။ဇောအားမြတ်နုဘေးနာရက်ပြီးပြောတယ်။မဝါတမြတ်နုလေဝိုင်းစရာဇောစကားကြောင့်မျက်နှာကြီးကျယ်ပြက်သွားတယ်။ခင်မြတ်နုကသောစုခနဲ့ကြည့်တယ်။ဝိုင်းစင်နဲ့ခင်မြတ်တို့မျက်လုံးချင်းစုံမိတယ်။တယောက်ကိုတယောက်ကြည့်ကဘာပြောမှမသိတော့ပါ။တရေကတော့မေတက်နေမိကစကားပဲမပြောနိုင်တော့ပါ။သောသဘောထားကအရသေးတိုင်တယ်။တကယ်ဆိုခင်မြတ်တို့နဲ့သူဘာမှဆိုင်တော့တာမဟုတ်။ခင်မြတ်တို့နဲ့ပြတ်သွားခဲ့ရကြပါပြီ။အတိလေးလောက်ခွဲခဲ့ပြီးမှဆိုင်တလူလူလာပြပြောနေတာကိုအရသောတာဖြစ်နေမိတယ်။မဝိုင်းခင်မြတ်တို့ကအသာတောက်ကလေးနဲ့ခေါ်တယ်။သူနဲ့ခင်နဲ့ဘာမှမဆိုင်တော့ဖြည့်ရှိချက်ပေးမိတယ်ဇောအားသွေးအေးစွာအပြုံမပြက်မဝိုင်းနဲ့ခေတာမျက်နှာပြည့်နေကြတာခင်ဇောနဲ့ကျွန်တော်နဲ့တငယ်ချင်းရယ်ဆိုတာသိလားသိပြီသားလားအဲ့ဒီလိုမေးလာတယ်ခုနလေးတင်မဲ့သိတာမဝိုင်းကိုပြောပြမလို့ဝိုင်းစင်ကခင်မြတ်တို့ကြည့်ပြီးအလုံးစုံနားလည်သွားတယ်ဇောဤတကြီးရှိနေခဲ့တာဇောကြောက်ပါလားဇောရောက်လာတော့မလားသူတိသွားတော့မလားထိတ်လန့်နေခဲ့ရှာတယ်ခင်ကျွန်တော်တို့ချေပြောကြတာကောင်းပါတယ်။ခဲ့သဘောချောက်ကျွန်တော်နားလည်ပြီပဲ။အဲ့ဒီလိုပြောကဇောကိုခေါ်တယ်။လာကွာလက်ဖက်ဆိုင်သွားထိုင်ရအောင်။ဇောအားဆက်ကနေကောင်းညိတ်တယ်။ညနုဇောပြောစရာရှိသေးတယ်။နားထောင်ပေးပါ။ဟဲ့အင်းရှင်နဲ့ကျမကြားမှာပြောစရာဘာမှမရှိဘူး။အလုပ်ပြီးဆုံးခဲ့ပြီ။ဇောမပြီးနိုင်ဘူး။ဇောအားစွတ်တုပ်။ညနုကျင်နာကိုဇောကြိုးစားပေးမယ်။ခင်မြတ်တို့ကောင်းရမိတယ်။မဝိုင်းနဲ့အခုလိုမြေတွေ့လိုက်ရတော့ဇောသွေးယူသွေးတက်ဖြစ်ကတိတ်ကပြဆာချင်တယ်ခင်မြတ်တို့ဘယ်အလုံးဝမဖြစ်နိုင်တော့ပါတကြိတ်တခါအခွင့်ရေးပေးသင့်ပါရဲ့ကွာဝိုင်းစရာနားထောင်မနေတော့ပဲအရင်ဆေးသွန်းနေတော့တယ်ခင်မြတ်တို့ကဇောကိုကြည့်ပြီးအပြတ်ပြောတယ်အာနာနေလို့မရတော့ပါရှင်နဲ့ကျမဘာမှမဆိုင်တော့ပြောစရာလည်းမရှိဘူးရှစ်စီကဘာမှမလိုချင်ကျမမောင်ဝါကိုပဲရွေးတော့မယ်မြတ်တို့ဇောတို့ကချစ်သူတွေပါဒီလောက်ကြီးမပြောပါနဲ့ဇောမှနောက်ထပ်တစ်ကြိမ်ဇောကောင်းမလို့လားဒီတခါတော့ဇော်ကြမြေကြမိမှာမဟုတ်တော့ပါအ
အချက်စစ်တစ်ခုပါဆိုင်ထားခဲ့ပြီ။ကိုကူကူတော်ယူလဲအထည်ကြီးစားမှာရှင်နဲ့ပတ်သက်ရေးဘာခစားချက်မှမရှိတော့ဘူး။"ဩဟုတ်လား"ဇောအားခံရခက်လာစွာပြောနေ။"မဲရိုဇက်လာရောလှလှဆက်လို့ရမယ်များထင်သလား။မဲဆောက်ကြည့်လေ"ဇာတိရုပ်ပေါ်လာတဲ့သူ့စကားကိုခါတီလာတယ်။မဝိုင်းအထင်လွဲကိုရှင်လောက်ရဲ့လှုပ်ကြည့်လိုက်ပါ။ရှို့ကျမခွင့်မလုပ်ဘူး။မဲခွလွတ်တာမလွတ်တာငါကိုမဆိုင်ဘူးခင်မနွားသူ့နာကြီးစွာကြည့်တယ်ရှေ့အရှက်အောက်တာကြတယ်ဒါပေါ့ငါ့အစောကားတော့ငါငုတ်ခံနေရမှာလားမဝါရငါတငယ်ချင်းမဲစောင့်နေပါမဝါရရှစ်ဆက်ရင်းမလားဆိုတာရှေ့သူ့ပြဿနာရှာစရာဘာမှမလိုဟာဒီလောက်လဲသွေးမပြတ်ပါနဲ့ခင်မနိုးဆိုအားလောင်ပြောင်တျော်တယ်စောတိတ်မယုံမဝါရသွားပြဿနာရှာနေအခက်သူဒေါသနဲ့ဆေးသွားတာကိုခင်မနိုးမတာမိပါတားလို့လည်းမရတားပိုင်ခွင့်လည်းမရှိခင်မနိုးကမဝိုင်းချစ်သူမဝိုင်းအပေါ်မှာတစ္ဆာရှိရမယ်ဇောလက်ခံစကားပြောလို့မဖြစ်တော့ပါမဝိုင်းကယူသားကြည့်ကြည့်ပြီးခဲပေါ်တစ္ဆာရှိတယ်ဇောကပီပီရီအတော့ချခဲ့တာမဝိုင်းဇောဘလောက်စိတ်တူနေမလဲမသိပါသူတို့ချင်းစကားများကြမှာလားရဖြစ်ကြရဲ့ရောဖယားဖယားမဝိုင်းတွက်ခဲရရက်မအေးစိတ်ရမ်းပူမိပါတယ်ဇောအားတခါတလေအယံမုန်းစရာကောင်းတယ်ရှိုင်းလဲရှိုင်းတယ်တင်းချူဟင်သူတို့ရဖြစ်ကြမှာလဲဇိုရီတကြီးမေးမိတယ်မဝိုင်းလဲဒေါတာဖြစ်သွားမှာအမှန်ပဲဒုက္ခပါပဲခင်ဆိုးရည်တယ်တိတ်ဆိတ်မှုပူပါနဲ့မဝိုင်းကလူကြီးစိတ်ရှိပါတယ်တိခါစိတ်လည်းရှိပါတယ်ဇောလောက်ပေါ်ကအယံစိတ်ပြည့်စရာကောင်းတယ်ခေဖုန်းတစ်ပတ်ကိုသူကပေးတာတဲ့မဝိုင်းခေကိုစိတ်ဝင်စားနေမှတိလို့ဇောအယံဆိုးတယ်သူဒီလိုလောက်စီရလားတေချောဟာရှုတ်ချတယ်အစရောဟာစောစိတ်ဓာတ်ဟာဒီလောက်ညက်ပြင်းမဲ့မထင်ခဲ့ပါချစ်သူအပေါ်ရောတငယ်ချင်းအပေါ်ပါတပြိုင်တည်းစော်ကားလေးလောက်ရက်ခင်မြတ်နိုးကပိတ်သက်ရှိုက်တယ်အခုချိန်မှာစောစိတ်ဓာတ်ဘလို့ဆိုတာစာစစ်မနေချင်တော့ပါခေတွက်စော်ဟာအရင်မကြီးအရေးကြီးတာမဝိုင်းအရန်စိတ်ဆိုပြီးစော်တီးမခံနိုင်ပဲဆွဲထုံမိအခက်မဝိုင်းကမဟုတ်မခံတင်းချုံငါတို့လိုက်သွားရအောင်နယောက်သားအိတ်တကပိတ်ပြီးဆင်းလာခဲ့တယ်။ကာဗင်နာမှာမဝိုက်ကဇော့အင်ကြီးစကိုဆုပ်ကိုက်ကလက်တီနဲ့ရွယ်ထားပြီးပြီ။စိုးထင်နေခဲ့တယ်လို့ပါပဲလား။မဝိုက်ခင်မနိုးကပြေးဆွဲထားတယ်။မလုပ်ပါနဲ့။ရှာမဖြစ်ပါနဲ့။ဘာလို့ဆင်းလာရတာလဲ။ဒီကောင်အရှက်ဆော်ကားတယ်။ခဲကိုမမရရပြောတယ်။ကျွန်တော်တီးမခံနိုင်တော့ခင်။တီးမခံတော့မဲကဘာလို့ချင်လဲပြော။ထိုးရထိုးကြည့်စမ်းမှငါ့မှာလဲလက်ပါတယ်။တငယ်ချင်းရေးစားကိုလူရဲတဲ့ကောင်မဲတော်ပါတော့လွတ်လိုက်ပါမဝိုင်းရဲ့ခေတောင်းမှမာတယ်ပြက်ပြေလို့မရတဲ့အခါငိုတာဆွဲလာတယ်ခေတာကြောင့်မဝိုင်းကဇော့အင်ကြီးစကိုလွတ်လိုက်တယ်ဇော့အားမဝိုင်းကိုတစ်ချက်ထိုးတယ်ရှောင်လိုက်ပေမဲ့မလွတ်ဇော့ရှင်ပြန်တော့တိတ်မိတ်ဆိုင်နေဒီထက်လွန်လိုက်တီးမခံတော့ခင်မနိုးအော်မိတယ်အဲ့ဒါသစ္စာမရှိတဲ့တငယ်ချင်းအတွက်မဲရပဲပြောရသေးတယ်ငါတိတ်ခါကိုရိုက်ချိုးစော်ကားတော့မင်းကမဲတိတ်ခါအတွက်မဲရငါနောက်ဆုတ်ခိုင်းနေတယ်လေမဲဘလို့ကောင်းပါတယ်ခင်မနိုးအားမဝါအတင်းဆွဲခေါ်တယ်လာပါတော်ပါတော့သူများတွေမြင်ရှက်စရာခင်ရှက်တယ်ရမဖြစ်ပါနဲ့တင်းချွာဇော့ဝေတောင်းပါနဲ့ကိုဇော့ရှစ်ပြန်လိုက်ပါတော့ကျမတို့ငဲ့ပါဦးဒီဘက်ဝကျင်မှာရမဖြစ်ကြပါနဲ့ခမားတငယ်ချစ်သက်စာမရှိဘူးတင်းချွာဇော့စိတ်ပြက်စွာကြည့်တယ်အဲ့ဒါတွေကရှုပ်ထွေးနဲ့ရှိုင်းတလောက်ညင်ညင်တတကဲ့တွဲဖြစ်ရှိရမယ်နူညလိုတဲ့ကိစ္စတွေပါဒါမျိုးလုပ်လို့မရဘူးစောအားကားပေါ်မတက်သေးပဲဂျူကြည့်ကြည့်ကအခဲမကြည့်ဒေါသတွေတရှူရှူနဲ့ခမားတငယ်ချင်းကိုကျွန်တော်ရောက်ယူပြမယ်လောဝသူတို့မညားစေရအောင်အကြီးကျယ်ကျင်းဝါနေတယ်နောက်မှအေးစစ်စစ်ပြောပါတော့တေးချွာစော့ပြခိုင်းနေတွေ့မယ်သူတို့နှစ်ယောက်ကားတကားဝေါခနဲပိတ်ပြီးဝူခနဲမောင်းထွက်သွားတော့တင်းချွာခေါင်းလေးတစ်ခါခါနဲ့ရှောက်လာပြီးမလွယ်ပါဘူးလို့ညီးတယ်ခင်ရဲ့စောအားမလွယ်ဘူးတစွထိုးပဲမဝိုင်းကခင်မြတ်နိုးကြည့်ပြီးဘာလို့ဆင်းလိုက်လာရတာလဲလို့မေးတယ်စိတ်ဘူးလို့ဝိုင်းစရာချစ်သူအစ်စ်ဆက်ကလေးကိုအပြစ်တင်စကားလည်းမဆိုရက်ပဲတက်ပြေသောတရှိုင်းနဲ့ငေးကြည့်နေမိတော့တယ်ခင်မြတ်နိုးကိုဇော့အယီရင်စားမှသိရတဲ့အခါတုံလုံးချီကြီးစွာနဲ့ရေထဲမှုကျနာကြေသွားတယ်ဘလို့ဝေဒနာကြီးမှမသိအလို့တကြီးအဖြစ်ပေးလာတဲ့ခဲခါစားမှုကိုနားလေလိုက်တယ်ဇော့ချစ်သူဖြစ်ခဲ့ဘူးတာနဲ့ခဲကိုလန့်ခွဲလိုက်ရမှာလေလားကြောခိုင်နောက်ဆုံးရလောက်အောင်ကြီးမာတဲ့အပြစ်မမဟုတ်ပဲခင်ရဲ့မဝိုင်းအချစ်ကိုခင်အချစ်မသေးပါနဲ့ကွာဇောကကျွန်တော်နောက်ဆုံးပြပါတဲ့သူခင်ကိုမဆွလို့နိုင်ဦးတဲ့ရှင်
เมื่อเราอพยพตานะเขียนเล่าตัวมีเดมาไว้กาโซสกาวเล่ขันน้าทอมาลาเขียวใส่เปียตัวเวลาเขียวตัวว่าโยบ่าวมีอะไรโซเขียนเปียเล่ขันเชล่ะเช่นนี้เราเวล่ะอะไรตีเช่นเนี่ยไม่ใช่มือเรื่องไม่กูมาเขียนจะเก็บเปียตายไหมเนาะอาชัยอาพยพไปบ้านเลยไหมเขียนมาไว้เล่มากูปะปานนายจวยไล่เจเพราะเราไม่รู้ตัวว่าตัวว่าสาวเราจีเรื่อยเดโซน่าเชื่อใจน่าเชื่อสามาสิ โซตามกาไปดูเอวิลานาเช่พี่สิพี่สิมาไว้แล้วก็เขมรุดตัวบ่ายาวยาวยิ่งใส่ร่มเองเข้อืมกาแฟปูปูจะค่อยเต้าจีเน่เข็นเลยเต้าจีเน่มาไว้ไม่ใช่นานนี้ดีไรมันน่ารู้ไอ้บ่ยาวไอ้เข็มพี่เต้าบ่เมมาไว้เข็มยานูเน่เต้นชูรูเต้ายาวตาไอ้บ่พี่เจ้าละเลยนี่รู้โซตรีชาเสสจ้าโอ้ลูใส่ปูปีตรีไปเลยเขียกาแฟนี่ค่อยพี่เลย จะคอยอาเปียเปียค่ะค่ะน่าจะคอยกาแค่เปียเปียกาแฟปูปูมีจีกาเจนละตัวเลยเชื่อมาบ่าวอีตนามาไม่ใช่หรอบ้าชมยี่จีนูเจเน่เราชอบใส่ชาเชิดาชินี่เลยเจสุเจไลด้ามาว่าเย่เชื่อมีจารีอาเขี้ยวว่าวเปล่าเอจ้าเปียวชูสิตเลสุระเขมรตีบาร์เลยเข้อืมว่าเสียเขี้ยวมีนูสวาจีนี่เลยโซ่ชาวจีน่าเจ้ามีมีกางยี่ไลจ้าละเขมีนูอาเปียวเร่มาเปียบ้า สวัสดีน้องสมาร์ล่ะไอ้ลูกพี่ไม่มีเลยวันเสียก็จะเสียใจเด็ดตัวน่าเลี้ยงด้วยโซ่ยังใส่เนี่ยตัดที่ยากะเนี่ยสโลมาชินีเราโอเคจะนอนที่วิจะเนี่ยวิจะเนี่ยตลาดวิตลาจะเนี่ยวิจะเนี่ยสาวจีจ้าบ่มาเก้าละอืมวันเสียเขมีนุ่นพูเลโก้พ่อพ่อมือใช่เด็ดปีรอมาพี่มาส่งวันคะแนนเพื่อทำอะไรเด็ดเขตุตุกเลี้ยงชีมีเด็ดกาแฟด้วยเอ็กกงบี เขมรนัวตรีเป็นสกาสูบิเมวันเสียมลุดตัวบ้าเสมาเรอชุดคู่ด้วยกุญยเรตต้องพยายามดูคู่ชินีระตีชาตัวเร่เขาเก็บไว้เช่อากูเปิดตัวจีน่าเซ็งเข้าจาระการอสายเสียมาสุเลนวยเย่กอฟินเควสเรสซาลาลีเว็บที่ไปเช่ซาลาลีวนาเสียไปเข้าจาระเปิดตัวจีอาลูกูเจสุอัจจุเวติชิบไปเช่